နမကြီးတင်ဆောင်ပါများစွာရဲ့ Academy ဆုရမြန်မာရုပ်ရှင်ဇာတ်ကောင်းများတခိတခါကအောင်မြင်ကြောကြလူကြိုက်များကဲ့သို့မအီအီဝင်းစီစဉ်ထားသည့်မြန်မာဇာတ်များနှင့်ဖြော်ဖြည်းရေးအစီအစဉ်ပေါင်းများစွာကိုကြည့်ရှုနိုင်ရန်အတွက် Lucky 7 Production YouTube Channel လေးကို Like and Subscribe လေးနှိပ်ထားပြီးဖို့မမိကြပါနဲ့နော်ကြိုင်တခုခုဖြစ်သွားမှဆိုလို့တွားပြီးတော့ကြိုတင်စမ်းသက်တဲ့သဘောဟုတ်တယ်တာရဟုတ်တယ်ဟုတ်ပါတယ်ဦးငယ်ချမ်းမောင်ကြိုတင်ကောက်ခွဲတာဟာကုသချက်တဲ့ပို့ပြီးတင့်ရပါတယ်ဟုတ်တယ်လို့လို့နွေးငယ်နွေးငယ်ဘယ်လိုခေါ်လိုက်တယ်ဦးငယ်ချမ်းမောင်ဟုတ်လားနွေးငယ်ဟာနွေးငယ်နွေးငယ်နွေးငယ်အရင်တော့ကခေါ်သလိုကိုမောင်လို့ခေါ်ပါလားနွေးငယ်ဟောဦးငယ်ငယ်မောင်ကြီးမကောင်းပါဘူးနွေးငယ်မကောင်းဘူးမကောင်းနဲ့ဟိုနွေးငယ်နဲ့ကိုနဲ့ဟိုချစ်နေကြတာ ਉਹ လေမင်းမီမင်းမီသိတယ်မင်းမီသိတယ်ဟုတ်တယ်နောင်မေနော်ဟုတ်တယ်နောင်မေသိပါတယ်တာရင်အဲမင်းမီသိတယ်တဲ့တိလိုက်မဟုတ်ဘူးမဟုတ်ဘူးဟာဘာဖြစ်လို့မဟုတ်မှာလဲနွေးငယ်လည်းဘာဖြစ်လို့မဟုတ်မှာလဲဦးငယ်ငယ်မောင်နဲ့နွေးငယ်နဲ့ကချစ်တယ်လေမဟုတ်ဘူးလေဟာနွေးငယ်လည်းဟာနွေးငယ်လည်းဘလို့ပြရတာလဲနွေးငယ်ဘလို့ပြရတာလဲဟာကိုတော့ယူရင်လာပြီနွေးငယ်ဘလို့ပြရမေမေမေနွေးငယ်ကိုပြောပြပါအောင်မေဟာပြောရမှာလဲတာရဲ့မမေကဘာပြောရမှာလဲဟာမေမေရလေးဗျာဟိုတားတဲ့နွေးငယ်နဲ့ချစ်သူတွေဆိုတာမေပြောပြရမှာလေမေမေပြောလေမေမေဟာမေမေကလည်းအုံနောက်နဲ့အာယုံကျော်ပါရဂူစီတားသွားရမှာမဟုတ်ဘူးမေဟာမေမေနဲ့နွေးငယ်နဲ့သွားရမှာမေနဲ့နွေးငယ်သွားဟုတ်တယ်နော်ဟာအေးဟုတ်တယ်မေဟုတ်ပြီလို့ပြတာနွေးငယ်ဟာကိုတောင်းမလို့ကကိုတော့မလဲစားပါနဲ့ကွာနော်ကိုတောင်းမှပါတယ်နော်ကိုလေးကိုနွေးတယ်ကိုအရင်ချစ်လို့ပါနော်မေမေကရောနော်မေနွေးငယ်ကိုချစ်တယ်ကြည့်တယ်ဟိုအခုနင်းရောတောင်းမယ်နော်အခုတောင်းမယ်လေ sorry နော်တောင်းမယ်လေနော်ဟာနွေးငယ်ဟာမေဟာနွေးငယ်လိုက်ခေါ်ပါအောင်မေမေရလေလိုက်ခေါ်ပါအောင်မေလိုက်ခေါ်မယ်ဒါဆေးအေးလေးနေကဲမေလိုက်ခေါ်တာလိုက်ခဲ့အောင်တာမလိုက်နေဒါအေးဆေးနေကဲမေမေအဆင်မရောက်ပြောပြခေါ်ခဲ့နော်မေမေဟိုအေးဆေးနေလိုက်ဒါမေမေတခြားပြောပြခေါ်ခဲ့မေဒါလေးခေါ်မေအေးဆေးနေကဲကဲသက်ခရာလေးနေကဲနော်ဆေးအေးလေးနေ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 မေမေခေါ်ခဲ့မယ်နော်မေမေမေဖြစ်ပါမလားတားမလိုက်ခဲ့မယ်ညောင်မလိုက်တော့မောင်ဟဲ့ကောတို့မင်းလိုက်လို့ဘယ်ဖြစ်မလဲကွာမင်းလို့လို့နွေးငယ်ကရှက်ပြီးထွက်သွားပြီလေမင်းကလေသူလိုက်လို့ဘယ်ဖြစ်မလဲဟုတ်တယ်ဟဲ့မင်းဦးတော့ကောင်းတယ်ငါ့ကိုချီးကျူးတာမင်းတယောက်ပဲရှိသေးတယ်ဦးတော့မကောင်းတာလား
အမေမင်းနဲ့နွေးဟုတ်တယ်ဟောမဟုတ်ဘူးလေဟိုတကယ်ကြီးဟိုမင်းအေးစေးနားလိုက်ပါကွာနော်မင်းအေးစေးနားလိုက်တော့ဘာဘာဘာနားမလဲနားဟိုငါပါလိုက်သွားပြီကွာနွေးငယ်ကိုကူပြီးငါခေါ်ခဲ့ပြီမင်းငါပါလိုက်မှာကွာမင်းရယ်မင်းမလိုက်ပါတော့ကွာအေးစေးနားလိုက်စမှာဒီမှာနော်ငါတော့ခေါ်ပြီမင်းတကယ်နော်ဟိုတကယ်အစိတ်ကြမယ်နော်ဟိုစိတ်ကြနွေးငယ်ကိုအမြန်ဆုံးခေါ်လာနော်ခေါ်ခဲ့မယ်နော် okay okay မင်းနားလိုက်မင်းနားလိုက်တော့အေးရရနော်နားလိုက်နားလိုက်ရရရမင်းမသွားဘူးအေးအဲ့ဆိုငါတော့အမြန်ခေါ်လာခဲ့သွားမမနေပါနဲ့တော့သမီးရဲ့တတော်သားရဲ့ရိုင်းပြတဲ့အပြုတ်မှုတွေကိုတတော်ဘလို့တောင်းမှမှန်းတော့မသိတော့ဘူးရှက်ပါလေတတော်နှွေးငယ်ဘလို့မှသဘောမထားပါဘူးနှွေးငယ်ကြောင့်ဦးငင်းကြမှာခုလိုဖြစ်သွားတာပဲနှွေးငယ်ခံစားရခံနေလို့ပါနှွေးငယ်မှာအပြစ်မရှိပါဘူးတကယ်တမ်းအပြစ်ရှိတယ်တရားခံအဓိကအဲ့ဒီသားပဲတော်လေတားတယောက်အတွက်ကြောင့်လေဘလို့လုံးဝမှန်ကုန်မသိတော့ဘူးတကယ်ဟုတ်ကျွန်တော်သဘောကတော့လေအုံနောက်နဲ့အထူးကဆရာမတယောက်စီကိုသွားပြီးတော့ဟုတ်ငိမ့်ငမ်းမောင်ရဲ့အခြေအနေကိုတင်ပြပြီးအကြံဉာဏ်တောင်းရင်ကောင်းမှတင်တယ်ဟုတ်တယ်တော်ဟုတ်နှွေးငယ်တို့လမ်းထဲမှာအထူးကဆရာမကြီးဦးစောတာပါဆိုတာရှိတယ်အဲ့ဒီကိုသွားချင်းနှွေးငယ်လိုက်ပို့ပေးမယ်လေဟာဟုတ်အဲ့ဒီအစီအစဉ်ကောင်းတယ်ဟုတ်တော်တော်သဘောကောကောင်းသားပဲဘယ်တော့သွားမလဲညနေ9နာရီလောက်ဆိုရင်တော့ဆရာဝန်ကြီးအိမ်ပြန်ရောက်ပါပြီနွေငယ်အိမ်ရပဲစောင့်နေပါမယ်တတော်အဆင်ပြေတဲ့ချိန်မှာခေါ်လိုက်ပေါ့အေးဟုတ်တယ်အဲ့ဒါဆိုရင်ညနေ9နာရီလောက်တတော်ဝင်ခေါ်မယ်နော်မင်းရောဟုတ်ဟုတ်ကျွန်တော်နွေငယ်လိုအိမ်ရပဲစောင့်နေပါမယ်တတော်နွေငယ်ကိုလည်းကျွန်တော်ပြောစရာလေးရှိလို့ပါအေးအေးဒါဆိုလည်းမိတာဟုတ်အမကြီးပြောတဲ့နွေငယ်ဆိုတာဒီကလေးမှာလားဟုတ်ပါလေရှင်ဟိုဘက်ကတော့လေတားရဲ့တငယ်ချင်းနမေရအောင်တန်းဦးတဲ့နော်ဟိုသမီးလေးတော့လမ်းထဲမှာမကြခဏတွေ့နေပါတယ်ဒါနာမည်ကိုတော့ကုမပဲသိရတယ်။ဒါနဲ့သမီးနဲ့ငိမ့်ညမ်းမအောင်ချစ်သူဖြစ်ခဲ့ဘူးလား။မဖြစ်ခဲ့ဘူးပါဦးဒေါက်တာ။ဒါပေမဲ့သမီးကိုတော့လက်ထပ်ခွင့်တောင်းပူပါရယ်။သမီးလက်မခံခဲ့ပါဘူး။ဟုတ်ပါပြီ။ဟိုဒေါ်နေစီနဲ့သမီးလေးတို့ကလေမောင်ငိမ့်ညမ်းမအောင်နဲ့ပတ်သက်တဲ့အကြောင်းအရာအသေးစိတ်တွေကိုဆရာကိုပြပြပါလား။ဟိုအထူးသဖြင့်သမီးလေးကိုဆရာမေတ္တာရက်ခံနေတာတခုရှိပါတယ်။မောင်ညင်းညမောင်နဲ့ပတ်သက်ပြီးတော့အရှေ့ရမှာဆိုလို့ထိချံပြောတာမျိုးမဖြစ်စေချင်ဘူးနော်။ဆရာကဟိုယောဂကိုခံမှန်းရမှာခက်မှာဆိုလို့ပါ။တမီးသဘောပေါက်ပါလေဆရာ။ကဲဒါဆိုရင်ဒေါ်နင်းစီရပဲအရင်စပြောဗျာ။ဟုတ်ကဲ့ပါဆရာ။ဒါစင်ကမကျောင်းသွားတဲ့နေတဲ့ရနှွေးငယ်ကိုမန်နေဂျာရာထူးပေးခဲ့ပါလေ။နှွေးငယ်ကအလုံးမတာဝန်ချင်းုံနေမကဘူး။အင်းဒီအသိခံနဲ့ပြည့်စုံနေမိကလေးလည်းဖြစ်ပါလေဆရာ။ဒါစင်ကဘူကပြန်လာတဲ့ခါကျတော့လေနှွေးငယ်ကိုဟိုအလုပ်ဖြုတ်မှုဖြစ်ပါဘူး။ရှင်းရှင်းပြောရလို့ရှိရင်တော့ဟိုတားနဲ့နှွေးငယ်ကိုနေစာစီချင်တဲ့သဘောပါဆရာတတော်ရဲ့ရည်ရွယ်ချက်တွေကိုကျမမသိခဲ့ပါဘူးဦးငင်းချမ်းမောင်နဲ့ကျမရန်ကုန်လေသိမ့်မှာစတွေ့ပြီးမိတ်ဆက်ပြီးတော့မှကျမမမျှော်လင့်တဲ့သူတစ်ယောက်ကိုတွေ့လိုက်ရတယ်လို့ခံစားခဲ့ရပါတယ်ဒါပေမဲ့ဦးငင်းချမ်းမောင်နဲ့ကျမစကားမပြောဖြစ်ခဲ့ကြပါဘူးနောက်တနေ့ကုမ္ပဏီရောက်မှပဲစကားပြောဖြစ်ခဲ့ကြတာပါတော်နှွေးငယ်အကြောင်းကိုမမေပြောပြထားလို့ပရောမညာသိပြီပါဒေါ်နင်းငယ်အနေနဲ့လှုပ်တင်လှုပ်ထိုက်တာကိုရဲဝင်လုပ်ပါကျွန်တော်ဒေါ်နင်းငယ်ဘက်ကတောင်းပါပါကျမကိုရုံရုံကြည်ကြည်နဲ့အခုတောင်းပေးရအောင်ခွင့်ပြုပေးပါတယ်အမရင်းတွေကိုလည်းမျက်သက်ထံပြအောင်စူးစမ်းပြီးတောင်းဝန်ထားဆောင်ပါမယ်ခရီးပေးပါဟုတ်ကဲ့ဒေါ်နင်းငယ်စီကအခုလိုစကားမျိုးကြားတာကျွန်တော်ဝမ်းသာပါအမတခုတော့ရှိတယ်ကွာတော်နှွေးငယ်နဲ့ကျွန်တော်နဲ့ဆက်ဆံရေးတော့နည်းနည်းတော့ပြင်ဦးငယ်ညမောင်ဆိုတော့ချက်မှနားမလဲဒီလိုကကျွန်တော်ကခမည်းတော်တော်နှွေးငယ်လို့ခေါ်တယ်ခမည်းကကျွန်တော်ကိုဦးငယ်ညမောင်လို့ခေါ်တယ်စကားကိုရှင်းရှင်းနဲ့လွယ်လွယ်ပဲခမည်းနားလဲအောင်ကျွန်တော်ပြောပြမယ်အခုလို့ခမည်းနဲ့ကျွန်တော်နဲ့ဒါမျိုးအခေါ်တွေတုံးနှုံးနေမှဆိုရင်ဂျင်းနီမမရှိဘူးတစိမ့်ဆန်လုံးဝကြီးအဲကျွန်တော်ဆိုလို့တာကတော်နှွေးငယ်ကကျွန်တော်ကိုကိုငင်းညမ်းမောင်လို့ခေါ်ကျွန်တော်ကလည်းတော်နှွေးငယ်ကိုနှွေးငယ်လို့ခေါ်မယ်ဆိုရင်အဲ့ဒီအတုံးလုံးနေပြင်လိုက်မယ်ဆိုရင်ခမည်းနဲ့ကျွန်တော်လည်းပုံပြီးရင်းနှီးမှုရသွားနိုင်တယ်မဖြစ်နိုင်ပါဘူးငင်းကြရင်းနှီးမှုတွေကလုပ်ငန်းတာဝန်နဲ့စီကံတွေတိုက်စားပြစ်နိုင်တယ်ကျမဦးငင်းညမ်းမောင်ကိုလေးစားပါတယ်ကျမကလည်းဦးငင်းညမ်းမောင်လေးစားလို့ပြောတယ်လို့ပဲကျမယူဆပါတယ်လေးစားပါတယ်လေးစားပါမင်းငယ်ကိုကျွန်တော်လေးစားလုံးဝကြည့်လို့ယုံကြည်အားကိုးမှုအပြည့်အဝရှိပြီးသားပါမယ်။ကျမကလည်းခေါ်နေကြတဲ့အတိုင်းဒုံနှွေးငယ်လိုပဲခေါ်ပါမယ်ကျမ။ကောင်းပါပြီ။
ောင်းပါခဲတော်နေမယ်ကျွန်တော်ခင်ဗျာဘယ်လိုလဲတာနှွေးငင်နေအဆင်ပြေခဲ့လားလောကိစ္စတော့အဆင်ပြေပါတယ်မင်းဟမ်စကားပြောတာတော့တိတ်အဆင်မပြေဘူးဟုတ်တယ်သားရဲ့နှွေးငယ်လိုမိန်းကလေးမျိုးကရှားပါလေ तू อ่ะတာဝန်ချိန်မှာတော့အခုလိုတိတိကျကျပြပြသားသားပြောပြီမဲ့တာဝန်ရဲ့အပြင်မဲ့မှာကြာရင်မိသားစုလိုဆက်ဆံပါတယ်သားရဲ့သားမယုံရင်ထမင်းစားတဲ့ခါကျစမ်းကြည့်လိုက်ဟုတ်ပါပြီမင်းဒါမှတခုတော့ရှိတယ်သူ့မှာလူတွေစိတ်ဝင်စားအောင်ဆွဲဆောင်နိုင်တယ်ဆွမ်းတော့ရှိတယ်မင်းအပါပါပေါ့မင်းသူပြောတဲ့စကားမခံနိုင်ဘူးဒါမဲ့နားထောင်ကျင်တယ်မင်းမိသားတော့မဟုတ်တော့ပါဘူးဟိုပါလဲဟိုမိမိညင်းမဲ့ဘာညာဘာညာဖြစ်နေအာမဟုတ်ပါဘူးမင်းအမေကနောက်နေပြန်ပါကောင်ဆိုးနဲ့မတ်တူစွာအလုပ်ထုတ်တဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်ဘာမှမသိရပါဘူး။ကျွန်မအငြင်းညမအောင်ဘာမှမတင်ပြပဲစောင့်ထားလိုက်တာ။အငြင်းညမအောင်လည်းမကြောက်ဖြစ်နေ။ဟာ no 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 မဟုတ်ဘူးမဟုတ်တော့နေငယ်။ကျွန်တော်အနေနဲ့တိတဲ့တိထိုက်တယ်ထင်လို့ကျွန်တော်မေးတာပါ။တိတယ်မလဲ။ကျွန်မလည်းဒီနေ့ပဲတင်ပြမလို့ပါ။ကြိုတန်အတိမပြေလဲလုပ်လိုက်တာဟာကျွန်မပေးထားတဲ့တာဝန်ရကျွန်မလုံးတင်လုပ်ထိုက်တယ်ထင်လို့လုပ်လိုက်တာပါ။အဲ့ဒီတော့လည်းကျွန်တော်နားလည်ပြည့်စုံချင်ပါတယ်။ဟုတ်ကဲ့ပါတော်တယ်။ကျွန်တော်နားလည်ပါ။ကိုအောင်စိုးကအိမ်တော်တဲ့တယောက်ဖြစ်ပြီးမိမပွေတဲ့လူတယောက်ဖြစ်တယ်။မတူစားကတော့တခုလက်ဖြစ်ပြီးလက်ရှိအိမ်တော်မရှိဘူး။သူတို့နှစ်ယောက်လုံးကရင်းနှီးနေကြတယ်။နှစ်ယောက်စလုံးကလည်းလူမှုရေးဖောက်ပြန်နေကြတာဖြစ်တယ်။အဲ့တော့ကျွန်မအုပ်ချုပ်နေတဲ့လုပ်ငန်းမှာဒါမျိုးတွေဖြစ်စီချင်လို့ကျွန်မအလုပ်ကထုတ်လိုက်တာပါ။ကိုအောင်စိုးမှမိမရှိမှန်းကိုမတူစားမသိဘူးလား။သိပါလေညီချမ။တော်နေငယ်လိုရမှန်ပါလေကျွန်တော်လေးလေးလေးသားလေလှုပ်တဲ့လှုပ်ထိုက်တာကိုရဲဝင်းဆက်လို့ပါအော်စကားမဆက်လို့တော်နေငယ်ကိုကျွန်တော်တခုမေးရအောင်ဟုတ်ကဲ့မေးပါရှင်ဒီလိုလဲတော်နေငယ်ကျွန်တော်ဒီကုမ္ပဏီကမိကလေးတယောက်ကိုမြတ်တာရှိနေတယ်ဆိုရင်တော်နေငယ်အနေနဲ့ကျွန်တော်ကိုစောင့်ကြည့်ပါဦးငင်းညမ်းမောင်မြတ်တာရှိနေမိကလေးကအပြူဖြစ်ပြီးငင်းညမ်းမောင်ကိုလက်ခံတယ်ဆိုရင်အမြန်ဆုံးစိတ်ဆက်ကြောင်းလက်မှာလို့ကျွန်မတိုက်တွန်းချင်ပါတယ်အကဲရဲ့များအဲ့ဒီမိန်းကလေးကအပြုံမဟုတ်ဘူးဆိုရင်တော့ကျွန်မပဲအလုပ်ကနေနှုတ်ထွက်သွားပါမယ်ဟာဒေါင်းလုံးကနှုတ်ထွက်ဆရာမလို့ဘူးလေဘယ်လိုကြောင်းလဲဒီလိုပါလူရဲဖောက်ပြန်တဲ့ဦးငယ်ချမ်းမောင်လူမျိုးကိုကျွန်မအလုပ်ကနေထုတ်ပယ်ခွင့်မရှိတဲ့အတွက်ကျွန်မပဲအလုပ်ကနေနှုတ်ထွက်တယ်ဟာဒေါင်းလုံးရဲ့ဥရီကပြန့်ထန်ပြတ်သားလာ ਈ တာကဒါကကျွန်မပြတ်ထန်ထားတဲ့ဥပဒေမဟုတ်ပါဘူးညီမလူမျိုးတွေရဲ့ကောင်းမြတ်တဲ့လူကြုံဝင်တစ်ခုပါ။ဒါပေမဲ့ကျမတို့ကဆက်ပြီးထိသိမ့်ထားရမှာပေါ့။ဟယ်လိုပြောပါ။ဟောရေခဏဆောင်နေလို့ငါဒီမှာဧည့်သည်ကြောင့်လည်းစကားပြောနော်။ပြီးရင်ထွက်လာကြမှာ။ဖက်တော်နေ။ခမရရဲ့စိတ်ဓာတ်ကိုတော့ကျွန်တော်လေးစားတယ်။ဒီမှာကျွန်တော်ဧည့်သည်ကြောင့်ဆုံးပြပါနော်။ဟုတ်ကဲ့ပါ။ဆွေးနေမှာမသိရတော့သူပါဆွေးနေလို့ပဲတော်ဤနေဝင်ဗာတော့ကြည့်ရတာတရားကိုတရားပြီးတော့လွမ်းနေတယ်လို့ပဲဟုတ်လားမဟုတ်ပါမယားဒါပြင်းလို့တချင်းကြီးနေတာမေ့ဦးညာမနဲ့တားရဲ့မမေကငရားကြီးလာတာပါတော့ကြည့်ရတာဝင်းကင်ကိုစိတ်ဝင်စားနေတယ်လို့ပဲဟုတ်တယ်မလားသားစိတ်ဝင်စားမယ်ဆိုရင်လည်းစိတ်ဝင်စားလိုက်တယ်။နှွေးငယ်ရရုပ်ရည်ရောပညာရည်ချင်းရောအကျင့်စာလိုက်တာလည်းဘာမှပြောစရာမရှိဘူး။
ตาหนุ่ยไงโอ้เสวยญาณน่ะเนี่ยเมตตาอาศีเนี่ยสู่ดาปู่มันเลยนะแม่ตาหนุ่ยไงเนี่ยตบอดูบาเนี่ยตบอดูดาบ่ตาเยตาล่ะตาสิงคโปร์มานี่ตรงอ่ะนี่เมเมยอ่ะตาด้วยสนีลองเดียวติดทาเด้หลูเปียดาไม่มีล่ะเอ้าหนุ่ยไงตาอ๋อตาตบอดาหนุ่ยไงพ่นเปียวไปล่ะเปียวได้มั้ยบ่คิดเลยตาเลยโหเปียวออกมา แค่นี้รู้มั้ยอ่ะพอนวยเงินตาเนี่ยสกาပြောไปสู้อะยังเป็ดตาล่ะอ่ะเมียสีกันเลยยังจี้อ่ะพอตาเราหนวยเงินกูเปลี่ยนเจ้าออกมาหลุผิดเนี่ยเอ้อล่ะจ้ะหนวยเงินกูไม่มีอ่ะช่วยมาดอจินนะตาเอ้ยตาไม่เปลี่ยนตัวไม่มีไม่พ่นเปลี่ยนไปมั้ยอ๋อไม่ๆๆไม่เปลี่ยนไม่เปลี่ยนน่ะไม่เปลี่ยนน่ะพอไม่เปลี่ยนแล้วหนวยเงินตาบ่จะไม่ถิ่นเลยอ๋อตาตาเว้หนวยเงินกูจู้ตาไปเปลี่ยนไปเนาะเอ้อกางซุบบ่
ตาเอ๋มิมิอ่ะงี้อาจีล่ะล่ะบ้าตาอ๋อจะอะไรล่ะสิจ๋าว่าตาไม่เปล่ามีอ่ะจู้จ้าบ่าอ๋อนวยเงินอ่ะยอกจ้าฤาตึกพี่อะเทียนจี้บ่มาป่ออูแม่อ่ะมิมิแลตะทีทามิเลยตาเอ๋แกญิ่นน่ะพี่ตาไอ้สุ ก็ไม่บอกบอกยังไงนะท่านท่านก็ตัวเจ้าเนี่ยเนี่ยยอกแล้วเจ้าเนี่ยอิจฉาเลยช่วยยังตัวชิอุ้ยเนี่ยมองเนี่ยจะมายอกเนี่ยถ้ากงนี่ยุ่งงานเนาะอีดีไม่ยอมอ่ะสอรี่เปล่าสอรี่จังต้องมันเจ้าเนี่ยอดีตสิ่งกูไม่ดีสิ่งเดียวพงนั่นตัวเลยไอ้ตัวตอนนี้มันจังต้อง อะไรสิกูยังไม่เปลี่ยวนี่ด่าเลยบ้ามั้วบ้าไหมท่านนี่ไม่ใช่แต่มีเรื่องอะไรบ้ามาไม่พูดถ้าเปลี่ยวเลยไม่มีที่น่าอยากเนี่ยเราไม่ติดอีกันนะจีนูสยาตะคุกูเปลี่ยนเนี่ยวิเปลี่ยวนี่ด่าเลยดูฮัลโหลบ้ามั้วบ้าไหมสู้ๆเนี่ยทำไมซาร์ว่ายี่สิบยี่เปลี่ยวเราเปลี่ยนเปลี่ยวตรียานี่ ตมีไอ้น้องพี่ว่ามันเส้นซาดีกูละไม่เมตเองเส้นชาตัวจริงเลยตมีเลยตมีเอ็นดีท่าชาวเจ้าเดียวกูอากูว่าไม่เฉยนี่มาเอาเปล่าตมีก็ชอบกูยัดดีในมาเลยไม่ตมีเอ็นเชียงเชียวไม่มีเชียงจีบาร์เลยตมีเอ็งไม่มาเดียวกันบลาวเพชรชันตาชันตาบลาวเพชรปิญญาเลยตัดจ้ะ เราเผยสวยมีไม่ตึงหาเลยพี่ส่งเลยบ้างสิไม่มาเที่ยวเนี่ยจะตีอ่ะเลี้ยงจ้าไปตมีเอ๋ตมีมาเชื่อไหมตุ้มตุ้ยตีร้านมีเอ๋ไม่มีเทียนาหรอตมีเสี่ยวเหวินซ้ำไม่รู้ตุ้ยหนีไปรู้เทียนาไปไม่ตุ้ยไปว่าสุราตาไม่มีอะไรตีอ่ะตมีเสี่ยวเหวินซ้ำไม่รู้เชื่อไม่มีอุปโยบ้าตมีเอ๋ไม่มีอะไรมาเก่งกว่าบ้าอุ้มตมีเสี่ยวเหวินซ้ำไม่รู้เชื่อไม่มีอุปโยบ้าตมีเอ๋ไม่มีอะไรมาเก่งกว่าบ้าอุ
ไม่ต้องมีเลยลูกค้างตัวเขาเนี่ยด้วยภาษีกูเองไปยังสุนทรีภาษีมั้ย ดีมาเดี๋ยวเราไปดูสิ่งนั้นเลยไอ้ยายจ๋าเองตอนนี้เปลี่ยนเส้นบีบอ่ะไอ้แอคแคมป์ใช่จะมาไปดูพี่เสียมาอ่ะจะมาเลยไปสมมติว่าเส้นบีเอาไว้ส่งตัวนุ้ยเงินในไลน์มาไว้ส่งเวลาไอ้เดี๋ยวไอ้ขามาจะมาดูเนี่ยเลยฮะมาผมไม่มาไปอ่ะไอ้ยายจ๋าลีน่าอยู่กับลูกพี่โจกันเลยโอเคจะมาเส้นไม่ส่งโอเค Thank you.
ไม่ป้าเลยเดี๋ยวสิเนี่ยเนี่ยหาเปียตั้วมะลูกตาหนุ่ยไงโหซะทุ๊กใส่มาไล่จุ้ยมาเลยเชิงทาเลยอ๋อแม่ตัวไล่ไม่ได้ล่ะนี่รู้ไม่เทมาอูอ๋อไม่ไล่หรอกเปียขึ้นมาเลยไอ้เด็กว่าป่าแม่ตินาจุ้ยมะลูนี่ไงบ่ลาแกมีว่าป่าแม่ลูตับตัวแล้วเฮ้มีไม่ไล่ฉิงอูเนี่ยติขาจ่าไปได้ล่ะญาติมาเลิกไปขอป่ะโหบ่พี่เมียแล้วตาแล้วไม่ก่อมาตัวป่ะญาติมาเลิกไปขอตัวอู้ ไล่ฉิมาอูมันเนี่ยมุ้ยใส่จ้ามาบ่ซ้อเปาะมาเนอะอ๋อญาติมาเลยอะกูเดียวลงสิบาเลยกูเดียวกูไม่เสร็จไปมาบ่ญาติมาเลยอะเฮ้ยถ้าบ่อูตาเบ้เอ๋เดมาอภัยมาจุยอีซีนเปียงตั๋วบีสู่ยอฮะตาโตต้องหยอดเดซ้าตั๋วบีเปียนน่ะบ่เมียดาสู่แล้วกูซะกูเนี่ยกะจาหิเมร้อมาป่าอูเนาะห่มตะมันน่ะกะเลยญาติมาเลยเล่นมาล่ะญาติมาเลยเจ็งจี้อู นุ้ยไงเธอเจนี่ก็เราต้องยูเปียงตัวเองนุ้ยไงซิงคูว่าเอเดียมาลานายเนาะดีจีเกย์ซาชิโร่เลยซิงคูดีนี่มันเนี่ยไฟน์เนี่ยเลยเปียงมาแล้วเพียงเลยนุ้ยไงก็ไม่รู้มาขอเนี่ยดีเลยอ๋อนุ้ยไงก็เลยเปียวิดาสกาเลยเพี้ยนนี่เลยพี่ว่านุ้ยไงก็เปียวเต้นเนี่ยตัวใหญ่ใหญ่เปียวเสียชีเลยนี่เนี่ยมันนุ้ยไงเนี่ยยูมันเลี้ยงด้วยเนี่ยเว้ยเปียวเสียชีเลยยูไงยังมาเปียวเลยยากเลยกุย เนี่ยมาเลยเนี่ยเดี๋ยวมาเลี้ยงด้วยนะเว้ยเพราะจะชีวิตเนี่ยมาเลยเนี่ยยังมาเปลี่ยนเลยยากเลยกุยเนี่ยมาเลยเนี่ยยังเดี๋ยวเราลุกขึ้นมาตัวเราเหมือนเนาะเอ้ตัวตอนนี้มาเนี่ยต้องมาเนี่ยเราจะนอนดีกว่าเนี่ยเนี่ยลมแรงเว้ยมาปุ๋ยกูจะเกิดสัตว์ตัวนี้เนี่ยมันใจมันดีอยู่จะนอนกูรู้สึกยังไงเพราะนี่เนี่ยจะนอนเนี่ยเราจะใช้หนี้หมดหรอเปล่าจะนอนกูมันเนี่ยมันจะเปลี่ยนไหม เมื่อไงวะฉันเอาเนื้อตาชิ้นนี้ไปครับโอ้ฉันเอาเนื้อตาเมื่อไงต้มยำเนาะเมื่อไงโอ้ฉันเอาสกามมาเปรี้ยวจังเนาะใส่สูตรอะไรใส่สูตรอะไรอุ้ยเนี่ยมาเอาเลยเนี่ยอะคุณรู้เปรี้ยวไปไหมสิบาร์เลยอุ้ยเนี่ยมาเอาสานเอาจะมาเมลัยย้อนไหนล่ะครับอ๋อบาร์เบลูเลยนะ โอ้ฉันเอามาโดนยุ่งเงี้ยนี่เนี่ยแล้วมาขนาดไหนเนาะเด็กยี่เชี่ยมาชินเลยโอ้ถ้ามาโม่โดนยุ่งเงี้ยมายืดอะไรลุชิโร่ละน่ากูจะลองมาเข้าป่ะฮะถ้าส่วนฉันเอาบาร์บี้โร่แล้วมาขนาดเลยอุ้ยเนี่ยมาเนี่ยจะมาหรอว่าที่สิทธิ์กูยาวไว้ลุทามาเข้าป่ะมาท้าได้ลุไม่ใช่มาอยู่แม่สูบีไม่ใช่อะไรอยู่ในมือพี่ฮะฉันเอามาเนี่ย จำนวนโดนยิงเนี่ยตีกันมาเลยยี่เบจำนวนโดมินีจำนวนมาเลยจำนวนดามิวมาเลยพี่เดียสุดาเลยพอเรียดโดมินีจำนวนยิงมาสู้มูทารุกจำนวนจำนวนยิงจะไม่ใช่หรอกจำนวนยาวจ้าเดียวอาโก้จะเซ็งไม่ใช่พี่เรายาวจ้าเดียวยองจีเม่ลงลุจำนวนไอ้น้องกูจะเนี่ยเซ็งแล้วไม่ใช่จำนวนตัวเนี่ย อุ้งยังจะมาเซ็นเอาเสื้อผ้าในแม่สวยจะมาเอาลูกกันในนู่นถอดตัวมาไหมจะมาตอนนี้นะท้าเวชีเลยจะมาเอาหน้าเล็บไปจะมาตอนนี้ไงว่าจะมาปุ่มมัน จะมาตอนนี้ไงนามาคุณลุงเป็นพี่วะจะมาต้องมาไหมนะเนาะ จะมาหมดเพื่อเสียสกามิชิโร่ทำไมผู้กองยังไงข้าสั่งยังมาเลี้ยงเลยเปลี่ยนไหม Sueni tuleje sanatna le do le
바제 정 괜히 니래 고르게 찢다 민마베 벨로 다시 되시제 나타 세자 피로리 벨로 맞게 마위 진네 고르게 뼈메 민고베 지나 렌디지 마트위 ตาเอ๋เบี้ยชอบตัวเนี่ยแหละเมญญะมาเลยอ่ะยับเลยอ่ะจ้าล่ะพี่โหอ่ะเมียตาไม่รู้สิน้องเสียเพียงลงเนี่ยตาต้องหัวตาเอาขึ้นหรอตาเห็นเนี่ยมาบลาคันซ้าเนี่ยมาเลยสรุปว่าเมเมตีบาเลยสึกก็ไม่ชอบอ่ะเนี่ยตาเอ๋ลุ้งเงินเมเมมีตัวเปี่ยวไล่มั้ยอ่าเปี่ยวมั้ยเมียอ่ะเพี่ยวหมดเมียไม่คลีฤาจ้าบลาหน้าเลยรู้เลยตาเอ๋อัญญาเลยเทนค้ามาสรุปหันสอนไล่ตาไม่เพ็ดไหนมุล่ะแกว่ามั้ยอะไรน้
ตะมี้เล่มาป่าวล่ะมาป่าวนวยเงินเลยเหรออ๋ออม่าโฟนเสร็จไล่ลูกเลยเบ้มาไม่ตอบไปถ่ายส่งนี่ล่ะอะคุมาซ้อมใส่ขนาดถั่วตัวล่ะไล่ขอไปยามล่ะไม่ขอเนี่ยด้วยญีมาจีนสกาเปียมล่ะโอเคด้วยญีมาจีนปู่ม่วนเล่นๆไปเปียวเราเลยตากะนวยเงินเลยไม่ตาสิโหลเลยเอ้อตั้งไคนะจม้าโหลเลยตะมี้เล่อ่ะไอ้จองเนี่ยอกုံลงเปียวป่ะบาเลยมอมเนี้ยจ้าอ่ะตูโกไรตะมี้เล่โหไม่ตาสิเลยสุดแล้วอาจารย์เปียวเราเลยจม้า
ตะมี้เลี้ยงแล้วไม่ขันมูโดเลยจม่าบอกว่าตะมี้อ่ะแล้วไม่ขันไหนโซอ่ะตามาบาเป็ดเฉ็ดบาอันเดจิดิชิโดเลยมะไม่ใช่บาอูมาเยไม่ใช่บาอูตะมี้เลี้ยงอ่ะเลยตูเนี่ยไม่ไถ่ตันมูโลน้าแหละทาโลบาบาไม่ไถ่ตันเสียสิเลยญาติเยลูลูจิงอ่ะชวยดิงวยดิกုံดิโซราดีกะไม่จ่าบาอูชวยเปลี่ยนน้าโดเลยชวยเจี๊ยบผิดตัวละโอ้อะหลุไม่หุบบาอูมาเยอะหลุไม่หุบบาอูโหอามารุเทนทาดโลเลยนวยเงินเลี้ยงอเปียวเซนบ่ฮู้ฮู้ไอ้หนองเพชรตะคู่ละหมดหว่ามาเลยฮะนวยเงินอ่ะตะคู่ละติบาวีงาอเปียวเทนนี่ดาอืมป้าโหนวยเงินบ้าจ่องยิ้นเนี่ยสรงาติดต่อแกเอ้าสุเลชิบาซิรออีแกๆมาตอดเอาโหมาโหตะมี้เนี่ยตุ้ยตัวละหูตุ้ยหรออีตุ้ยเสียมาหมูรอกะไม่ไม่อึนพี่แกอ่ะแม่แม่แม่น่ะเลยไม่กล้ามาล่ะกูบลูผิดล่ะแล้วตากูเปล่าซ้ําหมออ๋อแม่อ่ะแม่
哦，没有囡恩的，我爸表来了嘞，妹妹。大伙们，囡恩的两娃子我们住哪了？大妹，我们原来不留皮啊边上嘞，我们原来啥都包住了哟，大宝妈拿我们来了，我们呀。囡恩呀，比我们好苦嘞，这苦辣，苦辣。啊，没有那么偏来的，没有，没不留表嘞。囡恩过来，都没事嘛，俺不要来着。没有，没别表妹。女人呢？没有，我老外都帮不住那个，打呗。女人，女人在忙，女人也快发表家事了。女人啊，阿表毛乎的哭了是吧？好难的。是。我哥哥没有提防你，这么这样玩的，人家忙这样的，这么要来谈这个，提这个不好的，人家忙的这么这么，第一张呀，第二张里面什么的，这么别话了，这么都哭了算妈妈的，妹妹。那你帮我。这么呀，阿龙哪里来帮我？我人家没提着那提呀，真的比我好。不女的是呀，毕竟呢还是提呀了，女的不嘛吃得起啊，奶奶嘛要么多吧，女的。阿龙说女的要嘛话。多吧，老师。小家里要提单嘛。明月，他不留片了。没，他明月有接了没啊？他明月有来找我们比完了没呢？你又是干啥子表演啦？女人啊，表演好不哩？得哭啦！俺家没来，我不住啦。没有我，我家里拉干干的，得米线的，米阿姨的。第二个月来，俺今年就来来看表演。好没？七叔的盘里有路亚拉木，爷爷啊，路里有皮包拉的看拉木，俺来七路搞拉没？没俺七的拉木表演，女人有俺来七的。都话得哭啦，俺娘面目都没那么平常。该好吧喂？都话得哭啦吧，俺娘面吧？该妹妹呢打我们表叔，妹妹呢打弟奶们啦。没，都会有当务，打公表的呢没，那都会票证没，打我雷达的呢，公表的呢没呀？哎，都会有当务，对吗？对，公表的呢说来给啥？我两万那么看呢。没呀，打了半年人，女人我们也要求没了，打手表。哎，俺嘞也表来没，没女人两万没有呀，两万没有呀。没。Hello, Biawa. Cuma dah ni siapa? Oh, oh, kau ni apa? Oh, taksi deh. Apa deh? Nuing elok kat sana dah lama. Oh, elah sulai kau ni macam cik cik bisnes lagi. Tak lah ni mama butuh pihak ni deh. Eh, dah ber, dah. Mei, nuing elok kat sana lah. Okay. Ha.当妈了，妹妹啊，当妈了，当女儿别话要要亲你们，留表妹啥？啊啊，表妹好大，女儿都过来了，都当妹妹了，妹啊，当妈妹妹啊。当妈妈吧，我，当女儿我没不来着。先生表妹，因那别他来没给力了，你到妹妹不露你那嘛多么着呢？这个要大爷，女儿啊，好爷先得看我们皮大夫，喏。比如打屁屁也没有，没也没有嘛嘞，哎，路没给没有啊，八个嘛八个打耶。多少米？多少？那三年路。Hello， 妈，找你是吧？过来，我今嘛表妹还是个，弟弟先买的，喏，
ဟိုအလုတ်ဖိုင်ထဲမှာအီကိုနဲ့ဘွဲရထားတဲ့မျိုးသားတယောက်မျိုးသမီးတယောက်လုတ်ခန့်ထားတာရှိတယ်အဲ့ဒါကို၃လစမ်းခန့်မယ်လို့ပြောမနေ့ကအလုတ်ဆင်းနိုင်လို့ပြောပါအဲ့ဒါအခုချက်ချင်းလုတ်လိုက်ပါနော်ဟုတ်ပြီဟုတ်ပြီဒါပဲဒါပဲဖုန်းပြောပြီးလို့ရှိရင်နင်ဘာလုပ်ရမလဲဆိုတော့ငါပြောမယ်ခဏစဟုတ်ကဲ့ဟယ်လိုသမီးနွေးငယ်လားအော်နွေးငယ်ဒေါက်တာပါဒေါက်နင်းစီဒီလိုသမီးရေဟိုဒေါက်တာအခုခန့်လိုက်တဲ့မန်နေဂျာကလေဟိုရုံးကစီးရင်နေဦးတယ်တိတ်နားမလဲဦးတယ်သမီးရေတိတ်မရှင်းဘူးဖြစ်နေတယ်အဲ့ဒါသမီးဒီနေ့တည့်ရလာပြီးတော့ရှင်းပေးပါလားလို့ဩတာအိမ်ပါပါအဲဒါဆိုအန်တီဟိုကားကားလွတ်လိုက်မယ်လေကားလွတ်ပြီးခေါ်လိုက်မယ်နော်ဟုတ်ပြီဟုတ်ပြီကျေးဇူးပဲနော်သမီးနော်အင်းဒါပဲနော်ဘာလို့ဟုတ်ကဲ့နင်ကနွေးငယ်တို့စီကိုသွားနွေးငယ်အိမ်ကိုနွေးငယ်ကိုကြိုပြီးတော့ဟိုအလုပ်ပို့လိုက်နော်ပြီးတော့သူအလုပ်လုပ်တာကိုစောင့်လိုက်စောင့်ပြီးလို့ချင်းသူ့အိမ်ကိုပြန်ပို့ပေးလိုက်ဟုတ်ကဲ့ပါသွားတော့ဟဲ့တာဒါမေးဒါပဲလေဟုတ်ဟာတာတာဝေါ်ဝင်ခဏသွားမယ်哦爸爸我不要来妹妹要自己来了。哦好嘅好嘅好。ဘာလုပ်လို့လဲငါနွေးငယ်ကိုသွားကြုံမလို့လေကွာဟာငါသွားကြုံမယ်ကွာမင်းကလည်းဟာရောဖြစ်ပါမလားကွာမင်းအမေအကြောင်းလဲမင်းသိရတာနဲ့ကွာတော်ငါအလုပ်ပြောက်နေမယ်ဟာမင်းကလည်းမင်းအတွက်ငါတာဝန်ယူတယ်ကွာမဟုတ်စင်မငါယူလာတဲ့ကောင်ကမင်းယူသွားရောမင်းလက်ဖေးဆိုင်မှာနိုင်ဝက်လောက်ဖြုံးဖြုံးယူပါမယ်အိမ်ကိုပြန်လိုက်ရောအဲကွယ်လက်ကုန်မယ်ဟာရောငါပြောမယ်အမေကိုပြောလိုက်ငါနွေးငယ်ငါခိုးသွားပြီလို့ပြောလိုက်ဟာရောမင်းနဲ့နွေးငယ်နဲ့သဘောတူမှာမဟုတ်ဟာအဲ့ဒါမင်းလုပ်မဟုတ်ငါလုပ်ပါကွာစဉ်းစားမှာကွာမင်းကလည်းကြားလိုက်တယ်တော့စကားများတယ်ငါဟိုကားယူလာသွားကွာရောသွားပြီလာပြရလဲမသိဘူး။အော်လာမှာပေါ့တမီးရဲ့တမီးကစမ်းတော့စောနေတာ။မဟုတ်ဘူးမီးရဲ့ဒရော်ဖုန်းဆက်ထားတနားရီအောင်ကြောနေတယ်။ဟောဟိုမှာလာနေတယ်ဘယ်ခေါ်ခိုင်းလို့ရပါမလား။အော်မမေးကအကျိုးစီရင်ကြောင်းစီပြောပြီးခေါ်ခိုင်းလိုက်တာပါတမီးရဲ့။ तू လည်းလူမှုရေးမညံ့ပါဘူးဒီလောက်တော့။တမီးတော့မထင်ပါဘူးမင်း။ဟဲ့။ညပြန်လာများလိုက်လား။နွေးငယ်ပုတ်ခဲ့ရလား။ဟိုကျွန်တော်ကားကိုညံ့ညံ့ကြည့်သွားပြီ
อ๋อไม่รู้อยู่ตัวอะไรตัวยังตัวอะไรหาตัวกำไม่ใช่หรอโอ้จนเราเก้าอัดเต้นอยู่วิโดตัวหนุ่ยเอาโคบีวาระฮะเขาเห็นเราบางทุกอย่างไปเช่าเบี้ยนี่แหละเนี่ยโอ้เขาไปในตอนนี้จนเราเก้าอัดเต้นอยู่วิโดตัวหนุ่ยเอาโคบีวาระตอนนี้ไม่ได้เด็ดตาไม่ยิ้มหน้าว่าไม่ทำไม่รำชี้อะไรเราเดี๋ยวเราตัวอะไรนี่แหละช่างนี่กูแหละช่างไปเราช่าง ก็เสียเดี๋ยวมาเนี่ยยายยังพีทัวร์มั้งเช่นเช่นเช่นไม่ดูเลยเช่นมาไอ้เบี้ยเนี่ยเลยฮะก็อย่าเลยก็คุยเช่นอย่าเลยไอ้เช่นไอ้เบี้ยเนี่ยมีอะไรจะมาข่มใจมันเนาะขนาดเสียมาเนี่ยเช่นไปลองเล่นได้เลยเช่นไม่ดูเลยนี่ไงเชโกลูลาดองดานี่เลยยิ่งยามมั้งขนาดเสียมา ชิดตัวเจ็บปัสสาวะเลยนุ้ยไงนุ้ยไงนุ้ยไงโอ้โหชิลงวันจีโร่กูรู้จักมีดอกกว่าโอ้โหคนรู้บอกกว่ากูจ้องมันมาเลยว่ะจะมาพามาไม่จ้าจริงจะมาไอ้เบี้ยบุบิพามาเพี้ยนไหนนุ้ยไงกูอยากเอาเงินใส่หมดส่งเพี้ยบีดอกอยู่นุ้ยไงถ้ามาอุ้ยยามมานุ้ยไงต้องมันเป็นทุกคนมาเข้าคนอะไรมาไทยดังนุ้ยไงไอ้เบี้ยบุบิว่านุ้ยไง เช่นมากันตั้งเช่นไม่ใช่อุ้ยเลยไม่ใช่กูนุ้ยไงมีแม่หนูกูเชื่อหรือเปล่าหนุ่ยกูเปลี่ยนเชื่อไปวะเนาะนุ้ยเหรอตั้งมาว่ากูเนี่ยนุ้ยไงนุ้ยไงกูจ้องอยู่เจ้าหน้ามอบบ่หนุ่ยไงบ่าวได้เอาเนี่ยเนี่ยจ้าวันนี้ทุกคนรู้ล้านสันสิจริงหรือเปล่ากูเลยกูนุ้ยไงกูส่งหนูมากูเจ้าหรือเปล่านุ้ยกูเปลี่ยนเชื่อไปวะเนาะนุ้ยไงเนาะ กูกูเกี่ยวกับอะไรอ๋อนุ้ยไงกูจะเกี่ยวกับอะไรกูนุ้ยไงกูเบี้ยวเนี่ยสกัดเลยกูยังไม่เรียนลาเลยสกัดเลยว่ามูด้าสกัดตลอดมาไม่เบาหนุ้ยไงอ่ะน้องกูเปลี่ยนชีพน้องนุ้ยไงเนาะไม่พี่นะใช่ไหมกูไม่อยากสั่งถ้าว่าจะมาไม่เบาอ๋อนุ้ยไงอะไรวะบ้าไปรู้มาพี่ไหนมาเลยกูนุ้ยไงเนี่ยไปเจอแล้วอยากกูยิ้มใส่ไหมวะน้องนุ้ยไงเนาะลาบากว่าลาบากว่า อ๋อพี่ป่าเรนนุ้ยไงกูเดียวลงสิเดี๋ยวลาวะนุ้ยไงลาวะลาวะกูนุ้ยไงเนี่ยยายยิ้มใส่แม่นุ้ยไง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 กูได้ไม่เก็บกวนนุ้ยไงลาวะเข้าลาวะกวนนุ้ยไงกูได้อะไรเก็บกวนนุ้ยไงลาวะเข้าลาวะกวนนุ้ยไงกูได้อะไรเก็บกวนนุ้ยไงลาวะเข้าลาวะกวนนุ้ยไงกูได้อะไรเก็บกวนนุ้ยไงลาวะเข้าลาวะกวนนุ้ยไงกูได้อะไรเก็บกวนนุ้ยไงลาวะเข้าลาวะกวนนุ้ยไงกูได้อะไรเก็บกวนนุ้
တယ်ကျမရပါ။ကျမဆောသွားတော့ကိုယ်ဘယ်လိုဝါရီကြီးပါ။ကျမလည်းအခုတို့ကားပေါ်ပဲမှတ်နေပြီပါ။ဒါပဲ။ဟယ်လိုရေးစစ်ပိုင်လားတာရီဟိုအန်ဒီလေးဟိုညဉ့်ညမောင်အမေပါညဉ့်ညမောင်လာလားတာမလာဘူးတာညီလေးရေးစစ်ပိုင်မေးပါအောင်ကွယ်မလာဘူးလားဟုတ်ပြီဟယ်လိုကောင်းစမုံရှိလားကောင်းစမုံတာအန်ဒီညဉ့်ညမောင်ရဲ့အမေပါတာတို့ရင်လာလားယင်တာလာလားမလာဘူးလားတာဘီလေးအောင်မေးလိုက်ပါအောင်တာရီโอเคๆเฮ้ทุ่นๆทุ่นๆบะกูอ่ะทุ่นๆฟงนี่โอ๋ชาบ้างนี่ติบายมีตะบี้ดิมาชาเนี่ยเว้ยห่าอีชาๆบ้าโอเคป่ะฮัลโหลวนะล่ะวนะเหอันเตียญิญญ่าหมองเหอมีบ้าโหตาเราเอียเมียลาลาลุเหฮัลล่ะอูมาได้มั้ยเนาะฮัลโหลอองทางอูล่ะอองทางอูเฮ้ตะมาเมตะเงินจีลินวยไงโคบิ้ลุเลยเฮ้อะเมสิลาลุชิงอะดิสิซินซินฟงเสร็จไคซะมาติล่ะเนาะถ้าบโกอ่ะโหกาวเลทุ่นๆโซเรโฟนนัมเบอร์ก็เลยเปาะบ่เออ052 052 052 052 41ติซามาละติซามาละเอตาเอลาลุชิงอะดิสิฟงเสร็จมาเนี่ยยาไส้ปูเนี่ยติล่ะเนาะถ้าเป็นเนาะเฮ้โหบโกอ่ะบโกอ่ะฟงทุ่นๆฟงเปียเปีย052 052 052ฮะนี่มากุ้ยเนี่ยล่ะตา
ကောင်းပါလေပြင်းနေမဖြစ်လာနဲ့တားရဲ့တွင်းငယ်ရဲစက်လေမေဟာတားတားကောင်းတွင်းငယ်ရဲလိုက်ပြီမေဟာဘာဖြစ်လို့မောပါလဲပြင်းရဲလိုက်လို့ဒီမှာငါကောင်းနေမူးဝင်ပြီငါဘာမှမသိတော့ဘူးကွာကိုကြီးကဘာမှမဟုတ်ဘူးသမီးတို့စလာရလာလို့ပြင်းနေတယ်ဝိုင်းရတာအင်းဟုတ်သမီးပြောတာဖြစ်နေပါလေမောင်တို့ကွာငင်းငယ်ပြန်ဖို့လားဟုတ်ကဲ့ပါမဖို့လည်းဟုတ်ပဲမဖို့လည်းပြင်းလည်းသာမကြည့်တယ်ပြင်းလည်းသာမကြည့်တယ်ဟုတ်ပဲမဖို့လည်းကျင်းနာတော်တော့မပြောလေသူများလည်းမပြောဘူးကွာဘာတော့ဖွင့်လိုက်ကွာကျင်းနာတော်တော့မပြောသမီးတန်မင်းကိုကောင်းမှပြင်းလေကွာဒီနေ့တော့ယူရေရေပတ်တော့ရအောင်နော်ဝင်းသားသားလေးပါယူခဲ့လိုက်နော်ဒီမိသားစုဖက်ကိုဖုံးဆက်လိုက်ဟုတ်ကဲ့ဟုတ်ကဲ့ဖြစ်ပြီးမှတော့ငုံနေပါနဲ့တော့သမီးလေးရေဒါသူ့ကျမသူဖန်တီးသွားတာပါပဲသမီးပြောကမကင်းဘူးမေพี่รู้ตะมี้โอจีละตะมี้โอ ਈ เว้ยสกาပြောတာလည်းမမှန်ဘူးอ้อมหนองเนี่ยที่ทอดล่ะไม่ดีหูเมียอะหลอกที่รอผิดแม่ไม่เท่มาหูตะมี้เยตะมี้ပြောတော့ तू อ่ะตรีเล่นไม่ตวาวซูဟုတ်တယ်เมีย तू ก้าวออกมาเนี่ยตะมี้โอบลาวที่ฉิดเด้ဆိုတာလည်းပြောတယ်พี่รอตะมี้เนี่ย तू เนี่ยဟိုအရင်ပြောရတယ်ฉิดသူတွေလို့လည်းပြောတယ်ตะมี้အဲ့တော့စိတ်မကောင်းဖြစ်တာเมียအလောက်ထီလည်းစိတ်ပူနေပါနဲ့သမီးရေသွေးပူနေတော့မလို့ခရောင်ကရမ်းနေပြောတာဖြစ်မှာပါသူတော်ကောင်းကနှကောင်းမှမှာပါသမီးရေနော်တန်ရားသိမများပါဘူးသွေးထက်များတာလို့နည်းနည်းတော့ကောင်းမှုနေလိမ့်မယ်ဟုတ်ကဲ့ဘာကြောင်ရင်တက်တာတော့မှာပါဆရာကျွန်တော်နွေးငယ်ပေါ်သူမူတာရေနွေးငယ်ဆက်ပြောနေတယ်လေနွေးငယ်ဆိုတာသူပြတ်တော့ဟာနွေးငယ်ဆိုတာကျွန်တော်မင်းပါဗျာဟေးသားပါဆက်မောကျွန်တော်ချစ်သူတာမေဟေးတာအတန်းနဲ့နွေးငယ်နဲ့ပါတော့လဲဩတာရဲ့ဘာလို့ဆက်ပြောနေတာလဲတာစိတ်ကိုထိမ့်မှာပေါ့တာအိတ်လိုက်ပါလားနော်အာမေရလဲဟောတာစိတ်ကိုဘာလို့ထိမ့်ရမှာလဲမေရတာဘာမှမဖြစ်တာမေဟောตาเนี่ยนวยเงินเนี่ยบาดอเลยสุดาตาก็ပြောပါမယ်ညာပြောပြောလိမ့်မယ်ဟိုဟိုလေးချစ်သူတွေလေးตาရဲ့ချစ်သူတွေပါကွယ်ချစ်သူတွေချစ်သူတွေဟုတ်တယ်ဟိုนวยเงินเนี่ยตาเนี่ยချစ်သူတွေဆရာဆရာဟုတ်တယ်ဆရာဆရာကျွန်တော်ขอပြီးပါเนาะนวยเงินကိုเนาะဆရာตาညာဟိုนวยเงินကိုเมมี่ขอပြီးမယ်လေအခုတော့မုတ်ချုပ်နေပြီเนาะตาเนาะနောက်ပြန်မနေ့ကျတော့ရှင်เมมี่ขอလာမယ်เนาะตาเนาะเนาะခင်ဗျားချစ်သူကိုခင်ဗျားအမေကမနေ့ကျရင်ခေါ်ပေးမယ်တဲ့။အခုခင်ဗျားအားရှိအောင်အိတ်လိုက်အောင်နော်။ဟုတ်ကဲ့။ဒါဆိုဆရာပြန်တော့ကျွန်တော်လည်းအိတ်တော့နော်ကြာ။ဟဲ့ပြန်။ကောင်းတယ်ကောင်းတယ်။ခင်ဗျားဒီညအေးဝအောင်အိတ်တတ်တော့နော်။ဟုတ်ကဲ့မင်းကစကားရှိဝေးပြောနိုင်ဟမ်အေးမင်းငါးစီအများဆုံးလာခဲ့ကွာအာမင်းရလဲကွာငါးစီရောမင်းအကြောင်းဆုံးအကုန်လုံးသိရမှာဘောကွာငါးစီကမြန်လာခဲ့ကွာနော်ဒါမှမဟုတ်ရဆရာဟိုတာလီရဲ့အုံနောက်ကိုထိသွားပြီထင်တယ်နော်ဆရာအတိအကျတော့ပြောလို့မရသေးပါဘူးတော်အစွဲလမ်းရောက်ဒီလိုပြောတတ်တာမို့လဲဖြစ်တတ်ပါတယ်ตุมะแนบมาแน่ที่ดีโลเว่เสร็จပြောနေ ਉ မယ်ဆိုရင်တော့အုံနှုံနဲ့အောင်ကျော်အထူးကူဆောင်လေးကိုပြောပြီးတော့လိုလိမ့်မယ်ထင်တယ်။ဆရာနည်းပြတစ်ခေါက်လောက်တော့ကြွားခဲ့ပါအောင်ရှင်။ဟုတ်ကဲ့ကျွန်တော်မနေ့ကမနေ့ကျွန်တော်လာကြည့်ပေးပါမယ်။ကဲကဲကျေးဇူးကျွန်တော်ခွင့်ပြုပါကောင်းပါပြီ။မထူးဖို့ပါဟုတ်ကဲ့ตุ้ยมากว่าตายแม่คุณนุ้ยไงอ๋อตาสิขอไปว่าล่ะเมียนุ้ยไงอ๋อตาฉิดดูเมียอ๋อ
Mimi ada cik tu mahu. Kamu ni apa ni jalan dah? Oh, mimi ni, mimi ni orang apa dah ubi orang ni. Mimi ada cik tu dulu, mimi ubi orang apa? Ni mana orang cik dia? Kau dah mana? Apa ya? Mimi. มาคุยด้วยกันนะน้องเอ๊ะๆเกต้าฮอริโกฟิวตาบีดีโมซาเมซวยนวยไงโคบิมาซาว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 เมดามซาวโหตานวยไงเนี่ยดูซามานวยไงก็คอบิเดี๋ยวเข้ามาเว้ยเกอมเบ้ถ้านวยไงคอบิได้ป่ะเนี่ยเกตมี้ มองทุกนึกไงอีกแล้วล่ะไม่มีฟงเสร็จทำอะไรไม่ได้อะโอเคไหมแกสูบกาแฟต่อทำมาไม่มีนะตาตาจะหอยอย่างมีเช่นนี้อ่ะนะโอเคกาแฟต่อเลยต่อเรื่องอะไรมาตุ้ยต่อจบผมไม่เสร็จเสร็จไปไหมต่อเสร็จไปไหมต่อโอ้มองยังยังมองดู กูก็มาทำอะไรเลยรู้ว่าปงสารมีมีพียงแต่ปาร์เลยอุปมาอ่ะเต็กกูมีตัวอะไรทำอยู่โอ้ยูเชนี่เดี๋ยวมาแบบพี่ตู้มีมือแก่อะไรแบบพี่ตู้อ่ะไม่ใหญ่ไม่ใหญ่เลยได้ไล่ลูกได้บีรอดช้าเลยไม่ให้สิบาทเลยมองยังยังอ่ะเสียน้องส่งพี่ออกตัวเลยวิธีน่ะมีอุตสาหะวิธีน่ะเสียนตู้พี่ไหนเนี่ยไม่รู้วิธีน่ะเลยเสียจะมาหน้าสุดตัวเลยวะโอ้เสียเงินอุ่นเดียกันไม่บีบีรอดไม่มีสันดาห์ได้บีมูนี่ไทยน่ะบีว่า มองยังยังตู้พี่ชนะตะคุกมาพี่มันนี่พี่ยังลูกจะได้ลูกเดียวเสียทีเนี่ยเขาบาลเสียแต่แม่ดูข้ามาเราคุยลูกเขาอย่างมันลูกผู้บ่าวตอนนี้สิบีว่าเขาบาลไม่แต่แม่ดูคุยดูลูกเขาดูบ่าวมองยังยังแต่ไม่เลี้ยวตู้ชิดตัวใหญ่ลูกสบีสวยลายยันลูกด่าตอนนี้สิคุณได้ด้วยกันไหมล่ะเขาบาลเสียจะมาทำบ่าวบาลเลยโอ้ดาวดาวเบี้ยวเลยเวียนนาชินิวเปลือบเบี้ยวจู่อาบีเป็นเลยสุดเอาเสียงแบบบีซี่ยังไงดาวดาที่เวียนนาชินิวอะ สิ่งนี้เราเดียกันไม่ได้สิ่งนี้ทั้งนั้นหมดตัวเราเช่นเอาไม่พี่พี่ยังเราเดี๋ยวจะโดนนี่สิทีกับเอ้ตู้พี่เช่นเอาไม่พี่พี่ยังเราจะเด้ป้าวิญญาณอันนี้พี่จะทำอยู่ตู้สานามาพี่ว่าเรื่องคารีมาลีตู้ก็ดูอันนี้พี่ยังพี่ไหมป้าวิญญาณอันนี้พี่ยังพี่ไหมอันนี้พี่เลยสิละเป็นเราได้ยินได้ที่พี่ได้เลยเสียอะไรหรอสัวส่งเช่นนี้ที่ยาวตัวไหนมาเลยอุบมาลูกเดียกูนับกันในดงในใหญ่ทำอยู่ฐานเนี่ยทุ่งไรทำอยู่ที่บ่สามสาม
ရှင်းနည်းနည်းလေးတော့စိုးရင်သွားကြမှာပါဒါမဲ့ तू ကလေသမီးလေးတော့အန္တရာယ်ပြုမှာပေါ့ဘူးငါကွာတဲ့တောင်းပို့ပြီးကျင်တာဟုတ်ဟိုလူမြေမကောင်းအောင်ဖလဲတကင်းနေနေမယ်လေဟိုစောစောကဆရာပြောခဲ့တဲ့အထက်မှာမိမိကိုမိမိအန္တရာယ်ပြုနိုင်တယ်ဆိုတော့ပြောပြီးပြီနော်ဖျားဖျားကျမသားလေးတော့ဒုက္ခပါပဲကိုကျိုးနေပါပြီဆရာကျမသားလေးရဲ့ဝိရဏကိုပြောင်းကူပေးပါဆရာရဲ့ကျမအပ်ပါတယ်နော်ဒီမမပြေမမရဘူးနိုင်ငံညာကြီးသွားကူရမယ်ဆိုလဲကျမတတ်နိုင်ပါတယ်ဆရာဟုတ်ပါတယ်ဒေါက်တာကျွန်တော်တကယ်ညွန်ကဲပါအောင်ဒေါက်တာရေဒီလိုစိတ်ဝိရဏရှင်မျိုးကုသတဲ့နေရာမှာဆေးဝါးတိတ်ပြီးအဓိကမကြပါဘူးဝိရဏရှင်ရဲ့စိတ်လှုပ်ရှားမှုရောနေသွားအောင်စိတ်တည်ငြိမ်သွားအောင်ပေါ့ဗျာသူ့ပတ်ဝန်းကျင်မှာရှိတဲ့လူတွေရဲ့သူ့ဘုံဆက်ဆံမှုကအဓိကအကြဆုံးပဲဗျာသားတို့ကျမတို့ဘယ်လိုပြုစုရမလဲဆိုတာအမင်းရှိပါဆရာရဲ့သူ့လူကိုလိုက်ရောနိုင်တဲ့လောက်လိုက်ရောပြီးသူ့ကိုစီယုံရမယ်လေလူနာနဲ့ပတ်သက်လို့ပုံမလေးလေးပြောမယ်စကားတွေတော့ကုန်ပါပြီဗျာဒေါ်နင်းစီကိုဥတည်ပြီးပြောမယ်စကားပဲကြံပါတော့တယ်အဲ့လိုနင်းနေကျွန်တော်သွားအောင်နော်ဆရာတမီးကိုခွင့်ပြုပါအောင်ကောင်းပါပြီတမီးပြန်ဆောင်ဒေါ်နင်းစီကိုကျွန်တော်အကြံတစ်ခုပေးချင်တာတော့သမီးလေးနဲ့ညှိပြီးတော့မောင်ငင်းညာနဲ့သမီးလေးကိုလက်ထပ်ပေးလိုက်ပါလားအဲ့ဒီကိစ္စကိုကျွန်မအလင်းနဲ့စဉ်းစားပါမယ်ဆရာအခုလိုပြောရတာလေလူငယ်ကတခုလှဖြစ်နေလို့ပါကျွန်တော်သဘောပေါက်ပါတယ်ဒေါ်နင်းစီကိုပြောချင်တယ်ဆိုတာလေဒါပါပဲကဲမနေ့ပိုင်းကြာရင်ဒါကျွန်တော်ဆေးကမ်းမှာဆေးလာယူပါကဲပါဆရာဒါလေမမေရာဆရာဝန်ယူသားမယ်ပြောသားရတယ်။ဟောမမေရာဘာဖြစ်လို့လဲ။ဟောကိုကြီးရလဲမမေမှသွေးရွက်ကရှိရလေ။အဲကြောင့်မဆရာဝန်သားပြရနေမှာပေါ့။ဟောဟိုမှာပြောချင်မမေရာပြန်လာပြီ။ဟောမေဘယ်သွားနေရလဲ။ဟောကိုကြီးရလဲမမေမှသွေးရွက်ကရှိရလေ။ငါပြောပြရည်။ဟုတ်တယ်သားမမေကောင်းနေမူးမူးနေရလဲဆရာဝန်စီဘာသွေးသွားချိန်လား။ဟုတ်လားမေ။မေဟုတ်နွေးနွေးနေတော့ဟောတာရဲ့
ta swela yana lulu in bian thora cha la bo me nuingeo bian kho bi ya la me ya ta nuingeo ba ma mlo ba u tu ma jin na bu so yin le ho ho ri lo le pya le naw ta ma thi u me ya ta le nuingeo le ta shi ma thai ga ho ti cha le tu tha chi ne ya ta jin na bi ta kho bi ba naw naw me naw phi ya le ta ye nuingeo ma me kho bi me kho bi yon le ma ka u nuingeo ta ne le tha bi me naw ha me me တကယ်ပြောတာတကယ်ပြောတာเนาะမင်းဟိုတခါလဲတောင်းကိုလိန်ပြီးနော်မေဒီကောင်တောင်းမလိန်နဲ့တော့เนาะမေတကယ်เนาะမေတကယ်เนาะမလိန်ပါဘူးตาရင်တကယ်ပြောတာပါတောင်းကိုမေမေတကယ်လက်ထပ်ပေးမှာမင်းငယ်မင်းမင်းကနှွေးငယ်နဲ့ကိုယ်နဲ့ကိုသဘောတူတယ်တဲ့နှွေးငယ်မေမေကိုလည်းတော့ပြောပြီးသွားမင်းငယ်အနေနဲ့ကိုယ်ကိုဘာပြောရကြမ်းနေလဲ။မင်းငယ်ရဲ့ဘဝမှာဆုံးထင်းနေတဲ့အမဲဆက်ကြီးပဲ။ဘယ်လိုမှခြေပြတ်လာမှာမဟုတ်တော့ဘူး။မင်းငယ်ရဲ့အဲ့ဒီမင်းငယ်ရဲ့ဆုံးထင်းကိုလေ။အော်ဒီမင်းငယ်ရင်ထဲကအချစ်တွေကခြေပြတ်ပြီးလို့မရပါဘူး။ကိုကြည့်ချင်။မင်းငယ်ရဲ့မျက်လုံးလေးထဲမှာလေကိုချစ်တယ်ဆိုတော့အင်းကြောင့်ကိုမြင်နေရတယ်။ဟမ်။မင်းငယ်အခြေဆိုတော့ဟောကြီးရင်ထဲရလေမလုံးသားမှာကလေးတဲပြီးပေါက်ပါလာတယ်အဲ့အခြေကိုခေါ်ရမယ်ရှင်လုံးငယ်ဟောကိုပြောချင်တဲ့စကားတွေနားမထောင်တော့ဘူးလားဟမ်ကိုပြောရတဲ့စကားတွေနားထောင်လာမှမရှိတော့ဘူးစိတ်တွေလျှော့ထားလိုက်တာမင်းငယ်ကိုယ့်ရင်ထဲကတိတ်သေးလေးနဲ့တဲ့အချစ်တွေနဲ့မင်းငယ်ရဲ့ဘဝကိုလွှမ်းခြုံပေးမယ်ဆိုတာမင်းငယ်ယုံထားပါเนาะအခုတစ်ချိန်လုံးကမင်းငယ်အပြုတ်ဟုတ်မဟုတ်ဆိုတာစိတ်ဝင်စားခဲ့တယ်နော်အဲ့ဒါလည်းမင်းငယ်မမေရဲ့စိုးရိမ်မှုတွေကြောင့်ကိုကမေးမိတာပါဘုတ်ခွန်းတော့เนาะအခုဒီနေ့ပြောတဲ့စကားတွေကိုလေအဲ့ဒီနေ့ကလာမင်းငယ်ကြားခဲ့မယ်ဆိုရင်ရန်ပြောင်းနေတာဒီလားကဲဒါဆိုရင်အခုပြောလိုက်တော့နော်ကိုလေးဟောရနှင်းကအရင်ချစ်တာနှင်းကကိုမခွဲနိုင်ဘူးနှင်းငယ်သာကိုနားမှမရှိဘူးဆိုရင်ကိုဒီလောကမှာအသက်ရှင်နေတာဘလို့အတိတ်ပဲရှိတော့မှာလဲနင်ကိုချစ်တယ်မလားဆောင်တဲ့ကောဘွားရဲ့မှာတခုလိုအပ်နေမေတိလည်းနဲ့မင်းရဲ့ကျင်နာမှုတွေလွှမ်းချုပ်ပေးပါချစ်ကလေးရေမပြောဝင်သေးတဲ့ကိုရင်ထဲမှာအခြေတွေလွှမ်းနေမေဟမ်တာနဲ့မင်းရဲ့စင်ကြီးမှုတွေရှော်လို့ပြီးပါချစ်ကလေးရေဒီမမေပေါ်လာကိုရဲ့ချင်များကိုမင်းမြုံနိုင်နေပြီလားတန်တရားဘာများကြည့်တို့ချင်နေပါမယ်မင်းယုံကြည်လဲတော့ွယ်
သားစာနာတိုင်းမိမေကသားတို့လက်ထပေးပြီနော်အဲ့တော့သားတို့ယောက်ကချစ်ချစ်ခင်ခင်ချင်းချင်းနနာနေရမယ်သားကနှွေးငယ်ဆင်းရဘာမှမလုပ်ရအောင်နော်မိမေသားကနှွေးငယ်ကိုချစ်လို့လက်ထပ်တာပါမိမေတို့သဘောတူလို့သားလက်ထပ်တာမဟုတ်ပါဘူးစိတ်ချမလို့သားနှွေးငယ်ကိုဆင်းရအောင်မလုပ်အဲနဲ့ပြောထားမှာဖြစ်တယ်ဟုတ်ကောင်းပါပြီရှင်ကောင်းပါပြီမောင်ထုတို့လည်းမရလေသားနဲ့သမီးကိုသေးစားစောင့်ရှောက်တော့ငါစိတ်ချပြရစီဟုတ်ကဲ့ပါไดรเวอร์อะเนี่ยเอาเลยอ่ะนูก็ไปอีกขอมั้ยอ๋อแม่เมียก็เลยกูรู้หนูตารู้ไปขอท้าไล่ตัวมาเลยแม่มีอติชาไล่บ่แม่ก็เลยน้องกูเนาะจ้องหน่อยไล่นี่แกถ้าสมัยแล้วพี่อ่ะแกตาเนี่ยตะมีอยู่ไม้เงินเลยแท้อ่ะเข็มมั้ยอซ่าๆอย่าซิชะมั้ยเนาะซิชะมามาเอ้คลี้ดิโหดิจม้าเตชากูจี้ไปแล้วมาหลัวแฉ่ดิอกุ่นผิดดีไปไล่มั้ยอม้าบักก็หลัวตาชิเลยเปียวเนาะอ๋อแม่เมียตาเนี่ยลุงเงินมูราจังคลี้ดิจ่านี่ล่ะเว้ยตาเนี่ยก็บ้วยหยาพี่ตาบ่แม่เนาะลุงเงินမော်လေဘယ်မိပါ့မစုံကိုသားသမီးကိုခလေးလိုပဲနေတော့ဒီစကားမျိုးပဲပြောမှာပေါ့ကဲဒါဆိုရင်လည်းမေးမေးပြမယ်ဒါဘာပြောစရာရှိသေးလဲမသားတော့ဘာထွေထူပြောစရာမရှိပါဘူးမေ။ဟောညီမလေးဟိုမေမေကိုဘယ်ဥဆိုင်တော့ကိုစိတ်ချမယ်တော့ငါလေးဟုတ်ကဲ့ကိုစိတ်ချကဲဒါပဲမလားမေမေပြမယ်ဟောမေနေပါဦးမေမေကမေမေကိုသားတော့ပြောတော့ဟောအဲ့ဒီကတော့แกพูดคําเมงลาซ้นจุ้งลงอ่ะจม้าสุบีบีทีตะกะมังเงียสุบีละแกตาเนี่ยตะมีอ่ะเตี่ยวเยอาเนเจ็กกูเตี่ยวก็น้าแลคว้นโดบีเจจินนานๆเนี่ยโอ๋อ๋อเมี้ยงป้องไหนมาบ่ะทุกคนเออเออเออเนี่ยนี่ไงจนเนี่ยละถั่นไล่โหစိတ်ညစ်နေပြီလားကျမကြည့်နေပါလေကျွန်တော်တော့အရန်ပြိုတာလေကဝမ်းလဲဝမ်းသာတယ်ကအခုလေကျွန်တော်နဲ့နှွေးငယ်နဲ့အေးရင်ဥယင်နဲ့ရောက်နေတယ်လို့ပဲဟမ်ရှစ်ရှစ်ကျမပြောခဲ့တဲ့စကားတွေကိုမှတ်မိနေတယ်ဟုတ်တယ်နှွေးငယ်နှွေးငယ်ကျွန်တော်ပြောခဲ့တဲ့စကားတွေတော်တော်များများကိုကျွန်တော်မှတ်မိနေတယ်ကျွန်တော်ရဲ့အုံတော့အရင်ကြိုးရအောင်ခေါင်းရှိပါသေးတယ်ဘာမှဖြစ်ဘူးဒါဆိုဒါဆိုရှင်ကယူကြအောင်ဆောင်နေပါဘောဟုတ်လားဟုတ်တယ်နေခဲ့ကျွန်တော်ငင်းငယ်ကိုအရန်ချက်လုံးဝကြည့်လို့ကျွန်တော်ယူကြအောင်ဆောင်မိတာအဲ့ဒါအပြည့်ရှိတာဘယ်လိုအကြောင်းညာမှဖြစ်ဖြစ်ကမန်ဒိုလို့လုံးဆရာရှီကတောက်လုပ်လိုက်တော့ရုံးတော့ထမင်းညာယူသွားမှာနော်အော်ဟုတ်ကဲ့ကမန်ဒိုကကောင်းကိုဆင်းဆင်းလုပ်နော်ဟုတ်ကဲ့ပါမောင်ရုံးရောက်ရင်နှွေးကိုနှွေးလို့မခေါ်နဲ့ဒေါ်နှွေးငယ်လို့ပဲခေါ်နှွေးရလဲမောင်ကိုမောင်လို့မခေါ်ဘူးဦးငင်းချမ်းမောင်လို့ပဲခေါ်မယ်။ဟောဘလို့ပြရမလဲနှွေးငယ်လေ။ဟောမောင်ကကုမ္ပဏီရောက်ရင်ကြွားမယ်လို့စိတ်ကူးလေးထည့်ထားတာကွာ။ဟုတ်ဟုတ်။နှွေးရှက်တယ်။ဟောနှွေးရယ်။မောင်ကနှွေးကိုချစ်တာရှက်စရာများဖြစ်နေလို့လား။ဟမ်နှွေး။နှွေးပြောတာအဲ့ဒီတိပဲမဟုတ်ဘူးမောင်ရဲ့။ဟာနှွေးဘလို့ရှင်းပြမှန်းတော့မသိတော့ဖြစ်တယ်နှွေးဖြစ်တယ်။ဟောနှွေးစိတ်ချမ်းသာတယ်လို့ရတယ်ပြန်တော့ပြန်ကဲရောင်းသွားရအောင်။မောင်นูใส่ซูตัวล่ะใส่ซูล่ะหมอบ่ใส่ไม่กล้องผิดป่ะนูต้องมาหมองเยหมองใจตะโลหมองหมองนูเว้ขอมั้ยเนาะหมองเนาะจีนับพี่ล่ะ
ကောင်းမလားခေါ်ပါနော်ကုမ္ပဏီမှာလည်းခေါ်မယ်အပြင်မှာလည်းခေါ်မယ်ရှာဟယ်လိုညညမောင်တို့အင်းရပါအော်တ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 ော်ပြောမလို့လားအိတ်နေတယ်သမီးနှိုးလိုက်မယ်လေမပြောတော့ပါဘူးသမီးရယ်သမီးကိုမေးစရာရှိလို့သမီးဒါစိတ်ဖောက်သေးလားယင်နည်းနည်းပါသမီးချော့လိုက်ရင်အားလုံးအဆင်ပြေသွားမှာလေအေးလေသူဖြစ်ချင်တာကိုလည်းမမေ့ရလုပ်ပေးပြီးပြီပဲသမီးရယ်ဘာစိတ်ဖောက်စရာရှိလဲကဲပြန်စမ်းပြန်စမ်းဒါနဲ့ပြောမယ်အခုနဲ့ပြောချင်လို့ပဲမင်းမပြောမလားပြောလိုက်ပါယောဟဲ့ဘာဖြစ်တာလဲအော်မေဟိုတော့ကောင်းနွေးငယ်ခြေတော့ကိုတက်နေပြီလို့မရအမလီသားရဲ့မင်းကလည်းနှစ်ယောက်ထဲရှိတာများခြေတော့နည်းမရတယ်လို့ဒီမှာသားမင်းစိတ်တိုင်းကြအတိုင်းမမီးကနွေးငယ်နဲ့မင်းကိုလက်ထပေးပြီနော်နွေးငယ်လေးစိတ်ညစ်အောင်မင်းဘာမှမလုပ်ရအောင်နော်ဟုတ်ကဲ့ပါမေစိတ်ကြပါဟောတားတော့ညောက်ကလင်မြဖြစ်နေပြီဒုက္ခရောဒုက္ခရောမျှဝေပြီးပေးရမှာဘောမေဟဲ့ဘာဖြစ်ပြန်ပြီလဲအဘဘာလို့မေးတာချရောကိုချင်းခဲ့လို့မရ။ဩဖြစ်မှဖြစ်ရလေမင်းတို့ကလေအဲကွန်းနဲ့နေတဲ့လူပါဗျာချင်းခဲ့ရတယ်လို့အဲကွန်းပြနေလို့လား။ဟိုနွေးငယ်ဘောနေခင်းကအိုက်တယ်ဆိုပြင်းပေါက်တကားတွေဖွင့်ထားတာလေအဲ့မှာချင်းလေးဝင်တာဟာသူဘလို့မှပြောလို့မရဘူး။ဟုတ်ပါမလားတားရဲ့မမေတော့မယုံပါဘူး။ဘာပဲဖြစ်ဖြစ်တားတို့ချစ်စစ်ခင်ရနေရမယ်နော်။ဟုတ်ကဲ့ပါမေ။တားမင်းဘာပြောစရာရှိသေးလဲ။ဟိုမပြောတော့ဘူးမေ။ဒါဆိုမမေဖုန်းချလိုက်တော့မယ်နော်။ဟုတ်ကဲ့တားတို့လည်းအိတ်တော့မယ်နော်မေ။ကောင်းလေထဲ့စားလေကွာနွေးစားတာအားမရလိုက်တာထဲ့စားတော့ဘာမေ့ရတော်ရမှာမောင်းမဲစားလိုက်တော့ဟမ်ဘာဖြစ်လို့လဲနွေးပိုက်နည်းနည်းတင်းနေတယ်မစားနိုင်တော့မောင်းမဲစားလိုက်တော့ဟာဒီစားစားတော့မကောင်းဘူးလားမဟုတ်ပါဘူးညမောင်းလည်းပြီးတော့ခဏဆောင်အောင်နော်မောင်းမွာစေစားနိုင်အောင်နော်ไอ้กองเตชะจีละเนาะไปดูไอ้กองจองไอ้ย้อมมามองเปียวๆได้ละเนาะไปดูเมียซะဒီလိုနဲ့ဘာဖြစ်လို့မျက်နှာချင်းမဆိုင်ကြရလဲ။ဒီကောင်နာမည်အောင်ထိုင်တယ်။စိတ်ဓာတ်ကအင်မတန်ညံဖြင်းနေကော။တက္ကသိုလ်အကြောင်းတော့ကလည်းဒီကောင်နဲ့မောင်နဲ့တခန်းနဲ့တတန်းနဲ့တပါသာနဲ့အတူတူပြီးတက်ခဲ့ကြတာ။ဒီကောင်မောင်မနာလူဖြစ်ပြီးတော့အရာရာအလုံးလိုက်ရှင်းပြနေတယ်။နော်။ဒီကောင်ရှင်းတိုင်းလဲဒီကောင်အမြဲတမ်းရှုံးတယ်။အထူးသဖြင့်မောင်ပြောချင်တာဒီကောင်မိကလေးတွေကိုချစ်ချင်ဆောင်ပြီးတော့ဖြက်စီးပြတယ်။ဒီနေ့မှာမိကလေးတယောက်နဲ့ပတ်သက်ပြီးတော့ဒီကောင်နဲ့မောင်နဲ့ထိုးကြကြိတ်ကြတဲ့အဆင်တွေဖြစ်ခဲ့ကြတယ行。好。那明年吧。明年爬什么山？当个解毒。好了，你吧。好吧，咱们多这么好解毒了，没事噻。阿弟啊，你把小彪你了喽？那明年嘛，我都跟我家小彪呢，喏。你过来过来，搞么子？哈呀，明年彪没彪你了吧？我死的鸟，明年要了，喏，明年死的鸟，我要了，咱们。明年我过来过来吧。咋地了？来不，老，阿婆，你帮我盖房先。盖这个，阿皮阿先的比我好呀。
ี่ยนี่มาไม่เหนามาเลยดิเฮ้ยกูแล้งกูตั้วบ่าแล้วเนี่ยตะคูเล็กก็ตั้วหลูสอด่าမျိုးกว่าอองไทโซเรกองกูด่าမျိုးลุโลไม่เอาเนาะเหี้ยบ่าเลยเนี่ยแกตินชินี้ลุกไปอแง่ทุบอูมุล่ะหละนั่นเหี้ยด่าမျိုးนี่ยูหนีดิเหี้ยเฮ้ยမင်းလို့အကျင်မျိုးငားမှမရှိဘူးကွာမင်းနဲ့ငါလာမနိုင်နဲ့ကဲသွားပါကွာမင်းကတောင်းပန်နေရောက်ကိုလန်းကိုသွားတော့ကွာမမင်းကိုပြစ်ရှင်ရောက်မင်းตายအောင်လှုပ်ထားပါကွာမိုးဆိုတာနေတိုင်းမရောငါအလှည့်ရောက်တဲ့နေကြရင်မင်းခံနိုင်ရှိအောင်အားမိုးထားလာမင်းကနေရှင်အများနဲ့ရှုံးနေတာပဲကွာအချိန်မျိုးပဲရောင်းစောင့်နေလိုက်မယ်အဖြစ်ကတာနွေးကိုမောင်တတိပေးထားအောင်မယ်ဒီကောင်နဲ့နွေးနဲ့ဗနီယာမှာပဲဆုံဆုံဗနီယာမှာပဲကြုံတော့ဒီကောင်ခဝီဝီရကရှောင်းပါဘာဖြစ်လို့လဲဆိုရင်နွေးရမောင်ရမိမဖြစ်နေလို့ကျွန်တော်အဓိကထားပြီးပြောနောက်ဆက်လိုက်မှာဆက်လာနေနွေးထံမောင်ကပို့ပြီးအရေးကြီးပါတယ်သူ့ကိုဘလို့အကြောင်းနဲ့ပဲတွေ့တွေ့ဘာမှပတ်သက်စရာမလုံးတော့မှာဒီကောင်ကအလကားကောင်မှာမောင်ကောင်နဲ့မောင်ကိုမရှိဘူးဒီကောင်တော်ပါတော့မောင်ရနွေးသူ့ကြောင့်လည်းမကြားချင်တော့မောင်ရောင်နေစိတ်နှောင့်ရဖြစ်သွားတယ်မောင်တောင်းလာပါတယ်နော်အဲ့ကိစ္စကောင်းနေတော့ပြလိုက်ဟုတ်ရပါဘူးဟာဖျောက်ကျော်စွာမိဘဲကောင်းနေတာလေအမတို့အောင်တော့ကြားနေပြီ။ဟာခီးထွက်နေလို့ကွ။ကဲ။ကျုံတော့မင်းတို့ကပြည့်စုံချင်တယ်ကွ။ဟဲ့။ငါကလည်းကြီးရဲ့မျက်လာလှုပ်ပြီးပြောနေပြန်ပြီကွ။ဟာဟဲ့။သူ့ကိုနိုင်ကတခါခံပါမယ်ဆိုမှမင်းကဘာမှမူးနေတာလဲ။ကဲဟဲ့အောင်ပဲဆိုင်သွားမယ်ပြော။နီးရဆိုင်ပေါ့ကွ။ဒီနေ့ဘယ်နဲ့နီးရနီးရဆိုင်သွားကြတာပေါ့။အဆုရှိမယ်။ဟာနေဦးနေရ။မင်းငင်းငင်းမောင်နဲ့နှွေးငယ်တို့ကြောင်းကြားပြီးသွားရည်လား။ငင်းငင်းမောင်ကဘယ်တော့မှမြန်မာပြည်ပြန်ဟုတ်တာ။ငင်းငင်းမောင်နဲ့နှွေးငယ်နဲ့ဘလို့ပတ်သက်ခဲ့တယ်လဲ။ဘာတွေဖြစ်ခဲ့တယ်လဲဆိုတာကိုမင်းကိုရှင်းပြောစမ်းပါမင်းသူတို့အကြောင်းဘာမှမသိသေးဘူးကွာငင်းငယ်မောင်ကိုဗမာပြည်ကိုဘယ်တော့ပြောင်းလဲဆိုတော့ငါမသိဘူးနွေးငယ်ရတော့ငင်းငယ်မောင်တို့ကုမ္ပဏီမှာမန်နေဂျာလုပ်ရင်းနဲ့ညှိပြီးတော့ငင်းငယ်မောင်နဲ့အိမ်အောင်ကြသွားပြီကွာငင်းငယ်မောင်နဲ့နွေးငယ်နဲ့အိမ်အောင်ကြသွားပြီဟဲ့တေချာလို့လားရတေချာပါလေကွာဒီတည်းကငါ့အတူဝမ်းသာစရာတည်းတပုတ်ပဲဟာလေရနွေးငယ်ဘွားตายသွားလို့လားဒါကြီးမှမသိငင်းညမ်းမောင်ဆိုတဲ့ကောင်ကိုငါကလေးသားချေကိုရှားလိုက်လို့မလုပ်ပါနဲ့ကွာမင်းငင်းညမ်းမောင်ကိုမချေနဲ့တာတောင်မှနွေးငယ်ကိုမင်းကနာတယ်လားမင်းကြောင့်နွေးငယ်ဘွားအညံ့ကျိုးခဲ့ရဘူးရဲ့မင်းထပ်ပြီးတော့ဒုက္ခမပေးသမ်းပါနဲ့ကွာကျော်သားမင်းကောင်လာပြီးတရားချမင်းနဲ့ကွာငင်းညမ်းမောင်ဆိုတဲ့ကောင်ကိုငါအထက်ထက်အခါခါငါအရှုံးပေးခဲ့ပြီဒီတခါငါအနိုင်ရွံ့မအလှည့်ပဲရောမင်းတမီးတို့အိမ်လေးကိုရောင်းလိုက်ပါလားလူမနေတာလည်းကြာတော့ဖြစ်စည်းသွားလိမ့်မယ်မမေကတော့မရောင်းချင်ဘူးတမီးရဲ့အဲ့ဒီအိမ်လေးကလေတမီးဖေဖေမစားရဲမတောက်ရဲနဲ့အစင်းရဲခံပြီးတော့မှဝယ်ထားတဲ့အိမ်လေးဆိုတော့မမေကတော့မရောင်းချင်ဘူးမမေမရှိတော့တဲ့နောက်ပိုင်းကျမှတမီးရဲ့ဆန္ဒအတိုင်းထုတ်ဖို့မမေကလည်းတမီးစိတ်မကောင်းဖြစ်အောင်ပြောနေပြန်ပြီ။ဟော၊မမောင်းပြလာပြီ။ဟေး၊တက်လာရတာ။ဟော
မိဘစားမိလဲဘာမှမစားသေးဘူးဒေါ်လေးဆန်ပြုတ်တော့ပြုတ်ထားတယ်ဟာကျွန်တော်ဒီမှာကြေးဥပဲလာတယ်နင်ကကြေးဥဆိုတိတ်တိုက်တာဘေဘီဒါလေးနှွေးပြီးတယောက်ကိုလာပုတ်ခိုင်းလိုက်ဟုတ်ကဲ့တော့မေတ္တာရလားဟမ်ဒီဘာမှမဖြစ်ပါဘူးမောင်ရဲ့နည်းနည်းအေးမိသွားတာပါအကြောင်းမရဘူးဆိုင်ပါနွေရယ်မောင်လေးဒါလည်းမြေအရန်လိုချင်နေပြီနွေရမင်းရောဘာလို့မလို့ကျင်လဲလူကျင်တာပေါ့မောင်ရေနွေးလေမောင်တနေ့ထက်တနေ့ပို့ပို့ပြီးချက်လာပြီမင်းရေဘယ်မှာကွန်တာလဲမင်းရောခုချင်းမောင်ချစ်ကိုမလို့ဘူးเออมีอะไรก็ได้นะมีบ่อ่ะซ้อมขึ้นมาเนี่ยครับนี่อันนี้6ลําเลยเฮ้ยโหเรียนนี่ม้องเย็นเนี่ยฉิดดิมั้ยอย่าๆกองได้ผิดเสียออกมั้ยหึนี่คือเรียนนะครับเนี่ยมีคนมาแล้วนะครับครับนะครับขอเดี๋ยวเวลาเดี๋ยวมาขอจุ๊บอย่าเมย์อุ้งนอกบ้ามาไม่ผิดสุดหรอกเมย์ไม่ตีไว้ตีโลเบ่ผิดมั้ยกว่าดีไดมั้ยหนีตัวน่ะปูป้องลงมาเดี๋ยวเมมี่ตีลูกတော့ไม่ผิดหรอกเมมี่ตีง้าก็ใส่ซูมาตีจ๋าง้าเมนอุ้งน้องไม่ก้าวน่ะตูรู้ตีอ่ะวันวงกุญีบีปั่นปูได้อ่ะเนาะเอ๊ะบ่าห่มบ่าเด้ดีเจ้าเนี่ยแหละเปาะๆบ่ไม่รู้บ่าวเมนง้าก็กุญีเลยสู่ว่าน้วยดองไม่ตีน้วยก็เลยเปาะๆไม่ได้อ๋อน้วยเลยยิ้มไม่บ่มาป่ออูยอกเนาะนูอมีมาท่าน่ะมาอ่ะบาตัวเลยว่ะเอาเงินเนี่ยปัดตะบี้เมนตีตินเนี่ยทีนูเมนตีตินตีไถ่ตาเดี๋ยวมาเมียนวยเงินเอาตีละตีหยุดนี่เผ็ดกะบ่าวนวยเงินอ่ะงาไม่มาผิดแค่มันย้ายได้อ่ะ easy ตัวนั้นพอ easy ไถ่ตัวนั้นพอแม่ไม่อยู่หิงแม่ไม่มาน้วยเงินแม่ตั้วไม่จีได้อาเน้เฉยแก้ได้ปั้นกูแม่อ่ะอเม็ดตนุก้องๆมาตีนหาแล้วมาอั้นโอเลยอ่ะพอจริงๆไถ่นะมึงเนี่ยไม่ใช่ผมไม่ easy ท่านกูก็ออนไทบอกได้ไอ้ไห่นี่หนองมาเมนนวยเงินกูตวายปยัตนาไม่ชาแน่หนอนวยเงินอ่ะ तू อปู่ไม่เข้าป่าวลูกเมนก็ပြောท้าพี่ตาลิมองอะลุเเละมาตะคุกๆอเซ็งดิอะลุเเละมาผิดน่ะบ่กูเมนจองไว้ยินเเละมาผิดน่ะนวยจองผิดบ่ผิดลูกออนไทออนไทก็เมนเนี่ยเด่นยี้ซูเนี่ยอปูไม่หอบป่าวตะคู่ละป้าลูกเอ้าပြောแกเลยดิหอบป่ะออนไทก็แม้งเนี่ยหยอกจ้าป่าวลูกอิญน้องอ่ะง้าก็บาผิดลูกไม่ပြောแกด่าเลยมาหมอมี้แกอูเลยมาหมอมี้ลูกเลยไม่ပြောแกด่าป่ะเอ้งาออนไทจองပြောแกตรงอ่ะออนไทเนี่ยแม้งเนี่ยอิญน้องอ่ะปองเต็งแกปูเลยโซดาแม้งง้าก็ပြောออกมาบ่กว่าบาผิดลูกไม่ပြောด่าเลย
နည်းဘယ်လိုလုပ်ပြောထားမှလဲမောင်ပြီးတော့မောင်နဲ့သူနဲ့ရန်သူတွေဖြစ်နေကြတာဟုတ်လဲခုလောက်ပါမောင်နဲ့အခွင့်မလို့ဘူးကွာခွင့်မလို့ဘူးကွာအဲ့ဒီလိုကောင်းပြောငါဦးညွှတ်မယ်အပြင်းပြောပဲနေနဲ့မှအပြင်းမခံနိုင်ဘူးကွာမောင်မောင်ကနွေးရကွာမောင်ရဲ့ချစ်တဲ့အရာအကောင်းပဲဖြစ်တော်တော့ကွာတော်တော့ကွာငါဘာမှမကြားချင်ဘူးကွာမောင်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 မတော်ရမှာလေနော်ကွာမောင်ရအာဖယ်သားပါကွာဘယ်လိုဖြစ်လာလဲပြောပါအောင်တမီးဘယ်လိုဖြစ်ကြလဲ ဘယ်လိုမှအောင်တိုင်းမောင်ကိုမြောင်းလာနေတဲ့သူတွေပဲဒီကောင်ကိုဒီကောင်တော့မြောက်ခဲ့တော့တာThank you.
ခဏတချင်းနားထောင်တာဟုတ်ပါတယ်အခုခဏဟိုတချင်းနားထောင်နေအဲ့ဒီတချင်းကိုခဏခဏပြပြပိတ်ပြပါလားဗျာအဲ့ဒီတချင်းကကျွန်တော်စော်ပါကျွန်တော်ရေထဲမှာခံစားနေရလို့ပါဗျာကျွန်တော်တောင်းပါတယ်အဲ့ဒါကိုကျွန်တော်မြစ်တရရက်ခံပါဗျာပြပြပါလားဗျာအာခင်ဗျားလေသူများခံစားနေတော့လာပြီးပိတ်ပြရတယ်ဟောမဟုတ်လေသူကလည်းခံစားချက်ရှိလို့နေပါဗျာကျပါလေကျမပြပြပါ ချေစွတင်တယ်ချေစွတင်တယ်ကွာချေစွတင်တယ်ရရရတယ်ဒါပဲမလားโอเคရရပြေးလိုက်ရင်ကျင်းနေပြီလားမလုံးရောဂါရှိနေလက္ခဏာပဲ ကျွန်တော်ဆေးပေးထားမယ်လေမသက်သာလို့ရှိရင်ဆေးရုံသာပြပါဟိုမှာနှလုံးရောဂါတစ်ခုဆီအောင်လို့ရှိရတယ်ဆေးရပေးတဲ့ဆေးရုံပဲတောင်းချင်နေပါမယ်အစားမအိမ်မှန်မို့လို့လိုလိမ့်မယ်ဆေးမကောင်းစရာတွေကိုလည်းမိထားစေချင်တယ်တော်တော်ဆေးရုံသာမှန်မှန်တိုက်ပါပို့လို့တော့မရဘူး အချင်းလေးဆိုးလာရင်ကျွန်တော်ရှိကိုလုံးဝပုံမဆက်ပါနဲ့ဆေးရုံသာပြန်လို့ခေါ်သွားပါစိတ်ချပါဆရာရေစိတ်ချပါကျမတမီလေးကိုကျမခရုစိုက်ပါမယ်အာဟာ ဟာတောင်းတဲ့ဟိုတင်းရင်ဟာမင်းရဒီတဲ့ဟိုကမှရှိရဘလို့သိလားဒီမှာရင်အောင်ဤမင်းငါ့ကိုလမ်းတောင်းမှာတွေ့ရရမင်းဒီမှာရှိမယ်ဆိုတာတေချာလို့ငါဝင်လာခဲ့ဟမ်ဘလို့သိလဲမင်းစိတ်တည်ငြိမ်မှုမရသေးဘူးလားဟမ်ကဲဖဲ့အောင်ကြွမင်းငါ့ကိုမင်းတို့အချင်းလေးပါလိပြောပြသမောင်းငါနှွေးငယ်ကိုမြင်ရင်တွေ့ရင်လည်းစိတ်မရှိဘူး เนี่ยน่ะบ่หมอเต้บ่นวยเงินเค้าเนี่ยล่ะเมียวล้วนยินซูยินส่องเปียวยินเนี่ยနှလုံးယောဂါရနေပြီအဲ့ဒါကိုမင်းသိလားသိပြီအေးမသိရင်ခဏနေလောင်နေသမောင်သူ့မှာဘာအပြည့်ရှိလို့လဲရောဟာရှိတာဟောကွာသူနဲ့ညီဆုံးခဲ့တဲ့လူကအောင်ထိုက်ပါလို့ငါ့ကိုဖွင့်ပြောခဲ့ပဲဆိုရင်သူ့ဘုံမှာငါချစ်တဲ့စိတ်တွေဟာငါဖြေဖြောက်ပလိုက်လို့ရတာဘူးအခုတော့သူကငါ့မှာမပြောခဲ့တာ ပါတယ်။အခြေဆိုတာမင်းပြောသလိုလွယ်လွယ်နဲ့ခြေဖြက်လို့မရဘူးဆိုတော့ကပအတွေးကိုပညာရှင်တွေပြောခဲ့ဘူးတော့မင်းကြားဘူးမှာပေါ့။ဟာအခြေဆိုတာအလွန်တရာစမ်းကြတဲ့အရာဆိုတော့လည်းမင်းသိမှာပါ။အေးငါပြောချင်တာတစ်ခုပဲကြီးရ။နှွေးငယ်နဲ့ပတ်သက်ခဲ့ဘူးတဲ့လူက အောင်ထိုက်ပါလို့ကြိုတိခဲ့မင်းဒီလောက်ခံစားငါအဲ့ဒါကိုပြောတာဟာကောင်ဟမ်အဲ့ဒီနှွေးငယ်ဒီအကြောင်းတွေငါမပြောလို့ငါအခုလိုခံစားနေရတာကွာထားပါလေညာဘာပဲဖြစ်ဖြစ်မင်းဟိုနှွေးငယ်စီတို့ပြန်သေးမပြန်ဘူးရောငါမပြန်ဘူးအဲ့ဒီအောင်ထိုက်ဆိုတဲ့ကောင်ငါဘယ်တော့မှရှုံးမပေးဘူးကွာပြန်သေးညာမင်းတွေးကြတယ်ဘေးရောက်နေအခုမင်းပြောတဲ့စကားတွေဘယ်လောက်အောက်တန်းကျသွားမင်းသိလားရော တချင်လုံးကနှွေးငယ်နဲ့ပတ်သက်ခဲ့တော့ကမင်းပြောတဲ့စကားကိုမင်းမှတ်မိလားရောက်။အာမရပါဘူး။အားပါရပြောခဲ့လို့။နှွေးငယ်ရေပေါ်ပါ။အစွန်အထင်းတွေနဲ့ဘလောက်ပဲညစ်ထွေးနေပါစေ။မင်းရင်ထဲကအချစ်တွေနဲ့ဝါကုန်းလုံးလေးဖြူပွင့်တန့်ရင်တော့ဆေးကြောပြင်မယ်ဆိုတာ။အာတော်ပါတော့ကွာ။တော်ပါတော့ကွာ။မင်းကလည်းအဲ့ဒီအကြောင်းတွေငါလာမပြောနဲ့ကွာ။ဖျောက်နေရမှာ။ မင်းအလက်ကားကောင်းနေပေါ့။ဒါမဲ့မင်းကိုနောက်ဆုံးစကားတစ်ခုတော့ငါမင်းကိုပြောခဲ့မင်းရော။အောင်ထိုက်တဲ့နှွေးငယ်ကိုချိန်ခွင်တစ်ဖက်စီကိုထည့်ကြည့်လိုက်။ဘယ်ဘက်ကအလေးတားလဲဆိုတော့တနေ့မင်းသိလာတယ်။အောင်ထိုက်ကိုမကြည့်နဲ့တာနဲ့။နှွေးငယ်ဘဝကိုစတေးလိုက်မယ်ဆိုတော့ငါမလုပ်ရ။ ¿Cuánto no me llamo?
Hello, ujian jam awak ni apa ni bai? Cepat awak dah uang duit ni. Kuang tahu, mau beli apa lagi kuang tahu? Dua bi, ujian jam awak tukar lah, sekarang awak dah buka mah yau ni. Kuang tahu lagi kuang tahu ni, cuma aku beli lagi mana? Bagi tanya siapa tu kena? Di dek aku kena ni, ujian jam awak sudah dek apa lah? Aku dek apa ni? Kena ni bi, biar biar tahu awak. ตู้เพื่อนเราไม่อยากเปลี่ยนหลังเลยไม่ดีตู้แค่ตัวเราอัดตัวเราเปลี่ยนหลังไม่รู้เราไม่เชื่อหรอกใช่ทำไมวะอุ้ยยังไม่มองเห็นคนอื่นวะยังมีสิ่งที่ชอบตัวที่เป็นเราด้วยเช่นทำไมสิ่งที่เราเสียใจเพราะเพื่อนมองเยอะทำไมคนมองเช่นที่เราเลยทำไมดีมาเลยที่เราเป็นคนที่เราชอบทำอะไรโอเคเสียใจวะเพื่อนที่เป็นเราด้วยเช่นจะมาเจ้าชายพี่วะ先等来着吧，明天天猫掉了，拉水里了。呀，王凯，明天我不得事，叫我媳妇，明天没多过。俺来明天没不得钱毛，女人我娘我不得开脑啊。哎呀，明女人呢不得表，我妈妈拿不着。俺们家人，多大么话，明天没多大么话。哎呀。 你两个也没骗醒我！妈！啊！不要，别打！ 你看这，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 你看这
你妈，你妈，妈妈，妈呀！
Nói mà mau mong hồng này không ham hết chứ. Nói gì rồi? Mau mất nhà là mong xuống lòng nuôi lại xả đi ra. Còn lỡ chảy mấy cái đó, trò đi học của mong. Nói, nói hồng mau nhắn chết đẹp quá. Nói bỏ lấy mau thêm, thêm lưới mì ra đi. Không lúc bảo quá, mong rồi mà mong lại bảo này quá, nó. Nó nuôi nó. Mong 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 mong. Nói mau lên, mau nuôi này đi. Quá sợ đây, tu nuôi bia gì nuôi ấy. Mau nó quen mới tao bảo này, mau đóng mà bảo này, mau đóng. Đâu vào mà mày, tôi là nhà thuần này, xem cái trò nó mà nó.